နေ့သာသနာတော်နေ့2563ခုနှစ်ကောဇာတက္ကရ1382ခုနှစ်ကဆုံလဆုတ်6ရက်2019ခုမေလ24ရက်တောက်ကြာနေ့ချမ်းပြည်တောင်ပိုင်းတောင်ကြီးမြို့ရှင်မုထောကျောင်းတိတ်မင်္ဂလာမိတ်ခင်အောင်တမယုံတွင်12ကြိမ်မြောက်ဆင်ကျင်းပပြုလုပ်အပ်သောခြေခံဝိပဿနာအလုပ်ပေးဆရာတရားစခန်းပွဲဤပထမရက်မြောက်နာနေပိုင်းအချိန်ကာလဖြစ်ပါတယ်ဒီနေ့နာနေမှာသူယောဂီသူတော်စင်အပေါင်းတို့ကိုဟောကြားဖို့နှလုံးသွင်းထားတဲ့တရားကအခွင့်အရေးရှိသောဘဝတဲ့ဗာတရားပါတယ်လေဗျာတက်တာတဲ့ဣရိယာပုံနဲ့တရားနာလို့ရပါတယ်လို့ဆရာတော်ကြီးမဟုတ်တော့ထူးတလဲအယံကယောကြီးလေးစားနေဖို့လည်းမလိုဘူးကြောက်ရွံ့နေဖို့လည်းမလိုဘူးမင်းညာပြောခဲ့တယ်လို့ပေါ့ရင်ရင်နီးနီးပေါ့ဗျာနော်ရင်ရင်နီးနီးတို့ဓမ္မမိတ်ဆွေချင်းအတူတူတရားကျင့်ဖို့ကျင့်ဖက်ညီကိုချင်းမောင်နှမချင်းအတူတူနှွေနှွေထွေးထွေးပေါ့ဗျာနော်နှွေနှွေထွေးထွေးဆိုတာဘာတွေနဲ့မှနှွေထွေးမလဲကရုဏာတွေမေတ္တာတွေနဲ့မှနှွေထွေးမှာဟုတ်ပြီလားဟဲ့ဒါဆိုရင်နီးနီးနေကြရင်မကောင်းလားကောင်းသလားယောဂီဟာယောဂီချင်းချင်းယောဂီဆိုတဲ့ခေါင်းစည်းအောက်မှာတသားတည်းဖြစ်တဲ့အတွက်ရင်ရင်နီးနီးနေရင်နှွေနှွေထွေးထွေးရှိတယ်နွေနွေထွေထွေရှိတယ်ဆိုရင်ကိုယ်စိတ်ကမကြည်လင်ဘူးလားကြည်လင်မှာလားကိုယ်စိတ်မှာကြည်လင်မယ်ဆိုရင်တမာတိအမြိုင်မဖြစ်ဘူးလားဖြစ်မှာလားဟောတမာတိအမြိုင်ရမယ်ဆိုရင်တို့တတိအတိညာအမြိုင်မဖြစ်လာဘူးလားဖြစ်လာမှာလားဟောယင်းဒီနီနွေနွေထွေထွေနေတာဖို့လူတွေပြနော်ဟောအဲ့လိုယင်းဒီမှာလဲနွေထွေမယ်နွေထွေမှာလဲအတိညာကိုဖြစ်ခွင့်ရှိမယ်ကောင်းပြီခုလိုမျိုးဘာကြောင့်လို့တင်းအယံကရောလေးစားနေဖို့မလိုဘူးလို့ပြောတာလဲဆိုရင်ဆရာတော်ကြီးမဟုတ်တဲ့အတွက်တို့သူတော်ကောင်းတို့လေးစားမှုရှိရင်ရပြီအယံလေးစားနေဖို့လည်းမလိုဘူးယင်းနီးဖို့ပဲဦးစင်းတို့ကယင်းနီးဖို့လိုတယ်ပွင့်လင်းတာကိုပို့ပြီးတော့ကြိုက်တယ်နော်ဟန်ဆောင်ပြီးတော့ကြုံပြီးတော့နေရမယ်စားဘာကိုကြိုက်တယ်လဲဆိုဦးစင်းတို့ကြီးလွတ်လပ်တယ်ပွင့်လင်းတာကိုကြိုက်တယ်ပွင့်လင်းမှလည်းလွတ်လပ်တာကိုဗျအဲ့တော့မတည်ရင်မတည်ဘူးတည်ရင်တည်တယ်ဒီလိုမရမှာပေါ့အပြန်လာမဟုတ်ဘူးလားဟုတ်တယ်လားဟဲ့ဟောလေးစားမှုလေးစားမှုတဲ့ဘာကိုကြိုက်တယ်လဲဆိုရင်ဦးစင်းတို့ကစူးစမ်းမှုကိုပို့ပြီးတော့ကြိုက်တယ်စူးစမ်းမှလည်းတည်ခွင့်ရမှာကိုအမှန်တကယ်ကတော့ဦးစင်းလည်းဓမ္မကတိကမဟုတ်သေးပါဘူးဒီပလင်ဟာပထမတနှစ်ပြည့်တနှစ်သားဓမ္မကတိကတင်ဒန်းသားပေါ့ဗျာနော်ဓမ္မကတိကလို့မပြောရသေးဘူးခုမှတင်ဒန်းတက်နေတုန်းရှိသေးတာတနှစ်ပြည့်တင်တန်းသားပထမနှစ်ပေါ့ဗျာဇာမှုပွဲကတော့အဖြေထွက်မလာသေးဘူးဆယ်တန်းတော့ထွက်တော့မယ်ဥစဉ်ကတော့အဖြေမရသေးဘူးတတိအဲ့တော့ဥစဉ်တို့လည်းတည်သလောက်ဆရာတော်ကြီးစီကနိနာနေတရားတွေယူပြီးနာကြမတ်မတ်နာကြမတ်သားထားသလောက်တဆင့်ပြန်ပြီးတော့ဟောပြကဲကောင်းပြီဒီနေ့မနေ့ပါလေရွေးထားတာလဲဆိုရင်အခွင့်အရေးရှိသောဘဝခွင့်အရေးရှိသောဘဝလောကမှာဗုဒ္ဓဘုရားရှင်ပွင့်လာပြီဆိုတာဘုဒ္ဓလောကေသမုပ္ပန္နောဟိတာယသဗ္ဗဗာဏိနန္ဒေဟိတတ္တဝါတုရဲ့အကျိုးစီးပွားအတွက်ဗုဒ္ဓဘုရားရှင်ပွင့်တော်မူလာတယ်တို့တည်းဒီအမြဲတမ်းနာကြနေကြတာနော်ဘုဒ္ဓလောကေသမုပ္ပန္နောဟိတာယသဗ္ဗဗာဏိနာတတ္တလောကသင်္ခါရလောကဩကာသလောကတိဥရောအဲ့ဒီလောက၃ပါးရဲ့အကျိုးစီးပွားအတွက်ဗုဒ္ဓဘုရားရှင်ပွင့်လာတာဟောဘုရားရှင်ပွင့်လာတာလောက၃ပါးအတွက်ဖြစ်လာတာဖြစ်တဲ့အတွက်ပွင့်ပေါ်လာတာဖြစ်တဲ့အတွက်လောကရဲ့အကျိုးစီးပွားကိုဗုဒ္ဓဘုရားရှင်မဆောင်ခဲ့ဘူးလားဆောင်ခဲ့တယ်လားဟဲ့အော်45ဝါလုံးတရားတွေမနီမနာမဟောကြားခဲ့ဘူးလားဟောကြားခဲ့တယ်လားဟဲ့ဟောကြားခဲ့တယ်ဆိုတော့တရားတွေကိုပြန်ပြီးတော့အကျဉ်းချုပ်မဲ့ဆိုရင်တခြားလားသိဖို့လားဟဲ့ဟေးသိဖို့သိရလွတ်မြောက်ဖို့အတွက်ဗုဒ္ဓဘုရားရှင်ဟောပြခဲ့တာနော်နောက်ဆုံးအကျဉ်းချုပ်ရင်ဘယ်အတွက်ဟောပြခဲ့တာလဲလွတ်မြောက်ဖို့အတွက်ဟောလွတ်မြောက်ဖို့အတွက်45ဝါလုံးပင်ပန်းပန်းအစင်းရခံပြီးတော့တရားဟောပြခဲ့ကောင်းပြီအဲ့ဒီလို45ဝါလုံးပင်ပန်းခံခဲ့ခံပြီးတော့တရားဟောပြီးခဲ့တယ်လို့ဖះဖြစ်ဖို့ဖះပွင့်ဖို့ကြတော့လွယ်ခဲ့သလားဆိုတဲ့အခါဖះပွင့်ဖို့တည်းမလွယ်ခဲ့ဘူးဘုရားဖះရှင်ဖះတဆူတဆူပွင့်ဖို့မလွယ်တဲ့အတွက်ဗုဒ္ဓဘာတော်ဒုံတော်ဘောလောကသမိုင်းတည်းဖះပွင့်ဖို့အင်မတန်ခရင်တယ်ဆိုပဲဗျာနော်ကဲဖះပွင့်ဖို့အင်မတန်ခရင်တယ်တဲ့တုတ်ဗုဒ္ဓဖះရှင်ဟောဒီလိုတရားတွေဟောပြနိုင်ဖို့အတွက်ဘယ်လောက်ထိကြိုးစားခဲ့ရသလဲဆိုရင်လေးတင်ချင်းနဲ့ကဘာတသိန်းလေးတင်ချင်းနဲ့ကဘာတသိန်းရဲ့ရှိထဲမှာရှိသေးတယ်စိန်တိတံတတ္တတင်ချေယနဝတင်ချေယဝါစကံတဲ့စိန်တိတံတတ္တတင်ချေယ
ဖះဖြစ်တော့မယ်ဖះဖြစ်ဖို့ဖះဖြစ်ဖို့စိတ်ထဲမှာကြံစီတာကိုက9တင်ချေတယ်ဗျာနော်ဟောအဲ့ဒီလို9တင်ချေကြံပြီးတော့စိန်တိတံတတတင်ချေရနဝတင်ချေရဝါစကံတဲ့နဝတင်ချေရဝါစကံနှုတ်နဲ့ထုတ်ပြောတာကကိုယ်အတင်ချေတဲ့ဟောဒါဆိုရင်ဒီလိုတန်တရာဒီလိုမှာအတင်ချေပေါင်းများစွာဖြတ်တန်းရတဲ့အတွက်လွယ်ပါမလားဟိလေဘူးစိတ်တိတံတတတင်ချေရနဝတင်ချေရဝါစကံနဲ့နှုတ်နဲ့ပြောတာကကိုနှစ်စိတ်ထဲကြံတာက9နှစ်ပါရမီဖြည့်ကျင့်တာကဘယ်လောက်တယ်လဲကိုရောနှုတ်ရောစိတ်ရောသုံးပါလုံးကျင့်ရတာက၄တင်ချေနဲ့ကဘာတသိန်းအဲ့ဒီလို၄တင်ချေနဲ့ကဘာတသိန်းအဲ့ဒီလို၄တင်ချေနဲ့ကဘာတသိန်းကာလပတ်လုံးမှာဒီအတိုင်းဖြတ်လျှောက်ခဲ့သလားဆိုတော့မဟုတ်ဘူးဗုဒ္ဓဘုရားရှင်တပ်ပညုတညံကိုရဖို့ပါရမီတွေမဖြည့်ကျင့်ခဲ့ဘူးလားဖြည့်ကျင့်ခဲ့သလားဟဲ့ဟေးဒါနအစရှိတဲ့ပါရမီ7ပါးကိုဒါနသီလဒါနပါရမီတွေဖြည့်ကျင့်ခဲ့ရတယ်ဘဝမှာမလူခဲ့ဘူးတဲ့အရာမရှိမပေးကမ်းဘူးတဲ့အရာမရှိဘာအတွက်ဗုဒ္ဓဘုရားရှင်အရင်နေ့ပြုခဲ့သလဲဆိုရင်တပ်ပညုတညံရဖို့ဘယ်အတွက်လဲဟေးတပ်ပညုတညံရဖို့ဒါနအစရှိတဲ့ကောင်းမှုတွေပြုလုပ်ခဲ့တယ်ပြုလုပ်ခဲ့တဲ့ပြုလုပ်ခဲ့တဲ့ဒါနတိုင်းဟာသူ့အတွက်လားတပ်ပညုတညံအတွက်လားဟေးတပ်ပညုတညံအတွက်နောက်သီလတွေစောင့်တည်ခဲ့တယ်ဒါနပါရမီသီလပါရမီအော်သီလနဲ့သီလတွေစောင့်တည်ခဲ့တာလေတပ်ပညုတညံရဲ့အကြောင်းထောက်ပံ့အတွက်စောင့်တည်ခဲ့တဲ့နိခမပါရမီကာမဂုဏ်အာယုန်တွေကနေထွက်ပြောင်းဖို့အမြဲတမ်းကြိုးစားခဲ့တယ်ပညာပါရမီဟောအသိဉာဏ်ဖြစ်ဖို့ကြိုးစားခဲ့တယ်ဝိရိယကဟောတပ်ပညုတညံရဖို့ဝိရိယထားခဲ့တယ်ခန္တီဘယ်လိုအနောက်ရှက်ဘယ်လိုပြဿနာပဲကြုံကြုံတီးမခံခဲ့ဘူးလားတီးခံတလားဟိဟောတဘဝတည်းတီးခံတာလားလေးတင်ချင်းနဲ့ကဘာတသိန်းလုံးလားဟိအိုးစဉ်းစားကြည့်နော်ဒီလိုလေးပြောကြည့်တာကဘုရားရှင်ဘလောက်ကြိုးစားပန်းစားလုပ်ခဲ့ရတယ်ဆိုတာကိုမထင်ရှားဘူးလားထင်ရှားသလားအိုးတီးခံခဲ့ရတယ်နော်တီးခံပြီးတော့နောက်ပြီးတော့တစ္ဆာတဲ့အဲ့ဒီကိုဖြည့်ခဲ့တဲ့ပါရမီယာတခြားအတွက်လားအမှန်တရားအတွက်လားဟိအမှန်တရားအတွက်မိမိကိုယ်တိုင်လည်းအမှန်တရားပေါ်ယက်တည်ပြီးတော့ကြိုးစားခဲ့တဲ့တတ္တဝါတွေကိုလည်းအမှန်တရားကိုမသိစေချင်ဘူးလားသိစေချင်ခဲ့သလားတစ္ဆာတဲ့နောက်အတိတ်ထတိတ်တန်ဆိုတဲ့နေရာမှာကိုလေးတင်ချင်းနဲ့ကဘာတသိန်းကာလပတ်လုံးဖြည့်ချင်းခဲ့တဲ့အခါမှာတမန်လားအတိတ်ထန်နဲ့လုပ်ခဲ့တာလားဟဲ့အတိတ်ထန်နဲ့လုပ်ခဲ့တယ်နောက်တတ္တဝါတွေကိုမေတ္တာထားခဲ့ပြန်သေးတယ်ဗျနောက်တစ်ခုကဘာလဲဆိုဥပေက္ခပါရမီဥပေက္ခဆိုတာတပ်ပိယုတညံကရဖို့တာအတိကကြံတဲ့အရာတွေကတမေညာကြံတဲ့အရာတွေကိုဥပေက္ခပြုပြီးတော့တပ်ပိယုတညံရဖို့ဗုဒ္ဓဘုရားရှင်မကြိုးစားခဲ့ဘူးလားကြိုးစားခဲ့တာလားမခက်ခဲဘူးလားခက်ခဲမှာလားဟဲ့ခက်ခဲမှာအင်မတန်ခက်ခဲတဲ့အလုပ်တွေဖြစ်တဲ့အတွက်တမန်လူတို့မစွမ်းနိုင်ဘူးကိုဗျတမန်လူတို့မစွမ်းနိုင်တဲ့အလုပ်ကိုလုပ်လို့ခက်ခဲတယ်လို့ပြောရတာနော်တမန်လူတို့မလုပ်နိုင်လို့ခက်ခဲတယ်လို့ပြောရတာခက်ခဲတယ်ဆိုတဲ့အလုပ်ကိုလုပ်မှရခဲတာကိုရရှိတယ်ပေါ့ဗျာနော်ဒါဆိုရင်ရခဲတယ်ရခဲတယ်ဆိုတာတခြားလားခက်ခဲလို့လားဟဲ့ဟောခက်ခဲလို့ရခဲတာဒါပေမဲ့ခက်ခဲတယ်ဆိုပြီးတော့ဒီတိတ်နေရမှာလားကြိုးစားရင်မရဘူးလားရမှာလားဟဲ့ဟာကြိုးစားရင်ရမယ်ခဲရင်လို့ခက်ရခဲ့တယ်ခဲရင်တယ်ဆိုတဲ့နေရာမှာတခြားကြောင်လားခက်ခဲလို့လားဆိုရင်ခက်ခဲခက်ခဲလောက်ခဲရတာနော်အဲ့ဒီလိုခက်ခဲခက်ခဲကျင့်ကြံကြိုးစားခဲရတယ်အာထုတ်ခဲရတယ်ဒါနအစရှိတဲ့ပါရမီတွေကိုဖြည့်ကျင့်ခဲရတယ်ဆိုတဲ့နေရာမှာခက်ခဲတဲ့အတွက်ဖះတဆူတဆူပွင့်ဖို့ခဲရင်တယ်တာမန်လူတို့မစွမ်းနိုင်တဲ့အလုပ်တမန်လူတို့စိတ်ကူးနဲ့တောင်မှကြံစီဝွင့်တဲ့အလုံးမဟုတ်ဘူးအလုံးမဟုတ်ဘူးကိုဗျာနော်ဒါကြောင့်လို့ခက်ခဲတယ်ဗုဒ္ဓဘာသာတော်ဒုံလုံးလောကသမိုင်းဟိလောကမှာဖျားပွင့်ဖို့ခက်ခဲတယ်ခက်ခဲတယ်ခက်ခဲတယ်ဆိုတာတမန်လူတို့မစွားနိုင်လို့ခက်ခဲတာအခက်ခဲပေါင်းအများကြီးရင်မဆိုင်ခဲရဘူးလားရင်ဆိုင်ခဲရတာလားဟောဖျားပွင့်ဖို့ခဲရင်တဲ့ဒါပေမဲ့တို့တတိအဲ့ဒီဖျားပွင့်ဖို့ခဲရင်တဲ့ဆိုတဲ့သာသနာကြီးနဲ့တို့တတိဒီနေ့မကြုံနေဘူးလားကြုံနေပြီလားဟဲ့ဟောတို့ဒီမှာအဲ့ဒီအခွင့်အရေးတစ်ခုမရရှိနေဘူးလားရရှိနေသလားဟောကိုဘဝကိုတန်ဖိုးထပ်တတ်အောင်ဘာသာနဲ့သာသနာကိုကြီးညိုတတ်အောင်နောက်တစ်ခုကဘာလဲဆိုကိုရထားတဲ့ဘဝကိုတန်ဖိုးထားပြီးတော့ကိုရရှိနေတဲ့အခွင့်အရေးကိုပိုင်ပိုင်နိုင်နိုင်အသုံးချနိုင်အောင်ဆိုရင်ဟောဒီတရားတွေအများအန်းစင်ချင်နေမှရတာမဟုတ်ဘူးလားဟုတ်သလားဟဲ့တို့တည်းနာကြခဲပေါင်းတွေများပြီးမတ်သားခဲပေါင်းတွေများပြီးဒါပေမဲ့ဘဝထဲမှာရောက်ပြီးစင်ချင်ရင်လားတန်ဖိုးထားရလားဆိုတဲ့အခါမိနေတာကများများမဟုတ်ဘူးလားဟုတ်သလားဟဲ့ဟောဒါဆိုလိုရင်းအချင်းချင်းကသာသနာနဲ့ကြုံဖို့မခက်ခဲဘူးလားခက်ခဲတာလားဟဲ့ဖះတဆူတဆူပွင့်ဖို့အကြာကြီးကြိုးစားခဲ့ရတယ်အကြာကြီးစောင့်ခဲ့ရတယ်ကဘာပေါင်းများစွာပေါ့ဗျာနော်အဲ့ဒီကဘာပေါင်းများစွာအတင်ချေပေါင်းများစွာကြာမှဖះတဆူတဆူပွင့်အဲ့ဒီလိုဖះတဆူတဆူပွင့်မှသာသနာရှိတာဖြစ်တဲ့အတွက်အဲ့ဒီသာသနာရှိအောင်ထား
တို့တည်းသာသနာနဲ့ကြုံထောင်လူမဖြစ်နေဘူးဆိုရင်တို့တည်းသာသနာနဲ့တွေ့ပါမလားဟဲ့ဟောအခုကံကောင်းထောင်မှစွာသာသနာနဲ့ကြုံနေပြီမဟုတ်လားဟုတ်သလားဟောဒါကိုအတွက်သာသနာလို့ဗုဒ္ဓလောကေသမုပ္ပါနောဟိတာယတပ္ပပါဏိနာနဲ့ဟိတာယဆိုတဲ့စကားလုံးကိုသိချာစဉ်းစားကြည့်နော်တတဝါဒီရဲ့အကျိုးစီးပွားအတွဲလို့မပြောခဲ့ဘူးလားပြောခဲ့သလားဟေ့တို့တည်းဟောဒီမအဲ့ဒီလိုဖျားပွင့်ဖို့ခဲရင်တဲ့ဆိုတဲ့ခင်မှာတို့ကံကောင်းထောက်မှစွာသာသနာနဲ့မကြုံနေကြဘူးလားကြုံနေကြသလားကြုံနေတယ်ဆိုရင်ဟိတယအကျိုးစီးပွားဖြစ်ထွန်းဖို့တို့တည်းမှာလောက်ခွင့်မရှိနေဘူးလားရှိနေသလားဟဲ့ဟောအင်မတန်ကံကောင်းတဲ့အခွင့်အရေးတစ်ခုကြီးတို့ရနေပြီမဟုတ်ဘူးလားဟုတ်သလားကဲကောင်းပြီပုဒ္ဓဘာတော်ဒုံလဘောလောကသမိုင်းတဲ့မနုတ္တတဘာဝဒုံလဘောတဲ့ဟေးတို့တည်းဒီနေ့ရထားတယ်ဆိုတဲ့လူအဖြစ်ကရောတာမန်လေးရထားတာလားခက်ရထားတာလားဟဲ့ခဲရတာကောင်းမှုထောက်ကောင်းမှုပေါင်းများစွာအထောက်ပံ့ကြောင်းပေါင်းစုံမှတို့တည်းလူဆိုတဲ့အဖြစ်ကိုရတာနော်အတိတ်ကကုသကံအထောက်ပံ့ကောင်းရှိလို့ရတာလားမရှိလို့ရတာလားဟောတို့တည်းကံကောင်းထောက်မှစွာဒီနေ့လူအဖြစ်ကိုရနေကြပြီဟောဒီလူအဖြစ်ကိုရဖို့ကလည်းဘလောက်ခက်ခဲသလဲဆိုရင်မြမပီကမှာအတစင်းနဲ့ဟောဒီမြေကြီးမှာအတစင်းထောင်ထားတဲ့မြမပီကနေအတစင်းထားလိုက်တဲ့အဲ့ဒီအသွားချင်းထိထင်ထိမယ်လူဖြစ်ကအဲ့ထက်ရဖို့ခရင်နေတဲ့အသွားချင်းထိနေပါမလားတရားစဉ်းစားကြည့်မယ်နော်တရားစဉ်းစားကြည့်အဲ့ဒီလူပြီမှာဒေါ်ဒီကဘာမြေကြီးမှာထောင်ထားတဲ့အရဲ့အသွားရဲ့မြမပြီကချလိုက်တဲ့အရဲ့အဖျားရဲ့ထိကောင်းထိလိုက်မယ်တဲ့ထိထင်ထိလိုက်မယ်လူဖြစ်ကအဲ့ထက်ရခဲ့တယ်တဲ့ဟောဒါဆိုရင်တို့ရထားတဲ့ဘဝဟာလွယ်လွယ်ရထားသလားခက်ခဲရထားသလားဟောဒါလေးတွေစင်ချင်ကြည့်မရတယ်ဗျာနော်ဒါမှဒါလေးတည်ဆင်ခြင်းကြီးမှာကိုဘဝဟာဘယ်လိုရလာတဲ့ရရှိလာတဲ့ဘဝကိုဘယ်လိုတန်ဖိုးထားရမလဲတန်ဖိုးထပ်တအောင်ဆိုလို့နေချင်းဖြစ်တယ်နော်အဲ့ဒီလိုတန်ဖိုးထပ်တမှာဟောဒီရထားတဲ့တန်ဖိုးဟောဒီရထားတဲ့အခွင့်အရေးတွေမဆုံးရှုံးရလေအောင်ဘယ်လိုအသုံးချမလဲစဉ်းစားတတ်ဖို့မလိုဘူးလားလို့သလားဟောမြမပီကအတစင်ဟောဒီမဟာပထဝီမြေကြီးကအတစင်တဲ့ဝေးလေဝေးတယ်ဒေးလေဒေးတယ်ဒါဆိုရင်ထိဖို့လွယ်ပါမလားဟောလူအဖြစ်ကအဲ့တဲ့ခရင်တာတဲ့နော်ကဲလူအဖြစ်ကအဲ့တဲ့ခရင်တယ်ဆိုတဲ့ခရင်တယ်ပြောတယ်ဟောဒီလူဘဝကိုသူမရနိုင်ဘူးလားရနိုင်သလားဟောဒါဆိုရင်တော့အခွင့်အရေးတစ်ခုမကြုံနိုင်ဘူးလားကြုံနိုင်သလားဗျာဟောအဲ့ဒီလိုကြုံနေတယ်တို့တည်းအဲ့ဒီရခဲတယ်ဆိုတဲ့အခွင့်အရေးတို့တည်းပိုင်ဆိုင်ထားကြပြီတမန်လားထူးခြားတဲ့အခွင့်အရေးလားဟဲ့ဟောကြည့်ဟောကိုဘဝကိုပြန်ပြီးတော့စဉ်းစားကြည့်မယ်ဆိုဟောဒီလိုကောင်းချင်းပေါင်းများစွာမကြုံနိုင်ဘူးလားကြုံနိုင်သလားအခွင့်အရေးတွေအများကြီးအခွင့်ကောင်းနေမဆုံးနေဘူးလားဆုံးနေသလားနောက်တစ်ခုကလူဖြစ်ကိုရထားပြီဆိုတဲ့နေရာမှာလူတော့ဖြစ်လာပြီကဲကောင်းပြီဒိတ်မိစ္ဆာဒိဋ္ဌိတွေမှာသွားဖြစ်နေရောဟောဒီသူတော်ကောင်းတရားတွေကိုကြားနာခြင်းစိတ်ပေါက်ပါမလားဟိတတတရားရှိပါမလားဟိပုဒ္ဓဗံတော်ဒုံလဘောလောကသမိုင်းမနုဿတဘာဝဒုံလဘောတတတံပတိဒုံလဘံတဲ့နောက်တစ်ခုကဘာလဲဆိုရင်တတတရားနဲ့ပြည့်စုံဖို့ခဲရင်တဲ့ကောင်းပြီလူချင်းတူပါတယ်ဒီနေ့မြတ်ကဘာမှာလူဥယျအများကြီးရှိတဲ့အထက်မှာတရားတရားနဲ့ပြည့်စုံတယ်ဆိုတာနည်းနည်းလေးလားအများကြီးလားဟဲ့ဗုဒ္ဓသာသနာကိုဗုဒ္ဓဘာသာဗုဒ္ဓသာသနာကိုကြီးညိုစိကကိုးကွယ်ကြတဲ့လူဟာလက်ချိုးပြီးယူလို့မရဘူးလားရသလားဟောလက်ချိုးပြီးယူလို့ရတယ်ဒီနေ့ကဘာနိုင်ငံရအသီးသီးမှာသာသနာထွန်းကားတယ်ဆိုပေမဲ့လည်းရည်တွက်လို့မရဘူးလားရသလားဒါဆိုရင်တရားတရားရှိတဲ့လူနည်းနည်းလေးလားအများကြီးလားဟဲ့ဟုတ်နည်းနည်းလေးအဲ့ဒီနည်းနည်းလေးထဲမှာတရားတရားနဲ့ပြည့်စုံတယ်တို့တည်းမပါနေဘူးလားပါနေသလားဟောဘုရားဘုံမှာယုံကြည်တာတရားဘုံမှာယုံကြည်တာတန်ဃာတော်တွေရဲ့အပေါ်မှာယုံကြည်တာနောက်တစ်ခုကကံနဲ့ကံရဲ့အကျိုးပေါ်မှာယုံကြည်တာတခြားလားတရားတရားလားဟဲ့ဟောအဲ့ဒီလိုအရေးချင်းကောင်းအဲ့ဒီလိုအခွင့်ကောင်းတွေတို့တည်းခက်ခဲတယ်ရခဲတယ်ဆိုတဲ့အရာတွေတို့တည်းမရနိုင်ဘူးလားရနိုင်သလားဟောဒါဆိုကုဘဝဟာတန်ဖိုးရှိသလားတန်ဖိုးမဲ့သလားဟဲ့ဟာတန်ဖိုးရှိတဲ့ဘဝအခွင့်အရေးကောင်းတွေယုံကြုံနေတဲ့ဘဝဗျ။ဘာတွေကြုံနေတဲ့ဘဝလဲ။အခွင့်ကောင်းတွေကြုံနေပြီ။တို့တည်းဒီသာသနာနဲ့လည်းတွေ့ပြီ။လူဖြစ်ကိုလည်းရနိုင်ပြီ။နောက်တစ်ခုကကို့မှာကပ္ပလူသားတွေနဲ့မတူဘဲနဲ့တတတရားရင်ထဲမှာမရှိနေဘူးလားရှိနေသလား။ဟာတတတရားကိန်းနေတယ်တို့တည်းဒီလူသားတွေဖြစ်နေကြပြီ။အဲ့ဒီတော့ဟောဒီလိုကောင်းချင်းပေါင်းများစွာပြည့်စုံနေတဲ့ဘဝကိုဒီတိုင်းထားရမှာလားအသုံးချရမှာလားဟဲ့။ဒီအခွင့်အရေးရှိနေတယ်ရှိနေတယ်အဲ့ဒီအခွင့်အရေးကိုဒီတိုင်းထားရမှာလားလွတ်မြောက်အောင်ကြိုးစားရမှာလားဟဲ့လွတ်မြောက်အောင်ကြိုးစားမယ်အခွင့်အရေးဆိုတဲ့နေရာမှာအခွင့်အရေးရနေပြီရနေတဲ့အခွင့်အရေးဟာအကျိုးစီးပွားလွယ်လွယ်လေးဖြစ်လာတာလားကြိုးစားမှရတာလား
အခွင့်အရေးအခွင့်အရေးဆိုတာတခြားအခွင့်အရေးလားကြိုးစားဖို့အခွင့်အရေးကိုဆိုလိုတာလားဟဲ့ဟေးတခြားစဉ်းစားမယ်နော်ဒုတိယတမန်အပြင်ဘာသာနဲ့သာသနာကိုကြီးညိုတယ်ဆိုတဲ့နေရာမှာတခုခုကပဲတစုံတခုကပဲအလွယ်တကူဖြစ်လာတော့မလို့လို့ရတော့မလို့လို့ဖြစ်တော့မလို့လို့ ਨੇ တို့တတိတခါတခါမကြုံတာဘူးလားကြုံတတ်တလားဒါပေမဲ့ကြိုးစားအားထုတ်မှုမပါဘဲနဲ့ဖြစ်လာတဲ့အရာလို့လောကမှာရှိရလားဟဲ့ဟောနားလည်ထားရမယ်ဗျနော်ကဲကောင်းပြီဒါဆိုရင်အကျိုးစီးပွားကိုဖြစ်ထွန်းဖို့အတွက်အခွင့်အရေးဘာအခွင့်အရေးလဲဟဲ့အကျိုးစီးပွားကိုဖြစ်ထွန်းဖို့အခွင့်အရေးတို့တတိမရနိုင်ဘူးလားရနိုင်တလားအခွင့်အရေးမရှိနိုင်ဘူးလားရှိနိုင်တလားဟုတ်သူတော်ကောင်းတို့ကိုဘွားကိုပြန်ပြီးစဉ်းစားချင်းအင်မတန်တန်ဖိုးရှိတဲ့ဘွားကိုတို့တတိရထားကြတာမဟုတ်ဘူးလားဟုတ်သလားဟိနောက်တစ်ခုကဗုဒ္ဓဘုရားရှင်ကဟောပြသေးတယ်ဘာလဲဆိုရင်ပပစိတဘာဝတုံလဘောတဲ့ဟိယဟန်အဖြစ်ကိုရခဲ့တယ်တဲ့ဘာအဖြစ်ကိုရခဲ့တယ်ယဟန်အဖြစ်ကိုရခဲ့တယ်ယဟန်အဖြစ်ကိုရခဲ့တယ်ယဟန်အဖြစ်ကိုရခဲ့တယ်တဲ့ဒီနေ့မြန်မာနိုင်ငံမှာလက်လန်းမိတယ်လို့ကြည့်မယ်ဆိုရင်ရွာကဂရဝါတအင်ယာတီထောင်လူတို့ပေါင်ကနေထွက်ပြီးတော့မှသင်ကန်းဝတ်မဲ့လူမရှိတဲ့လောက်ရှားတယ်မဟုတ်ဘူးလားဟုတ်သလားသင်ကန်းဝတ်ကနေထွက်ပြီးတော့လူပြန်သွားမဲ့လူတွေညာနေဟောပပစိတဘာဝတုံတော့ဘောယဟန်အဖြစ်ကိုရခဲ့တယ်ယဟန်အဖြစ်ကိုရခဲ့တယ်ရထားတဲ့ယဟန်အဖြစ်ကိုလည်းမြဲတာမြဲသလားတချို့တွေဆိုရင်အိမ်ပြန်ဖို့စဉ်းစားနေကြတာလားဟိဂရဝါသအင်ယာတီထောင်လူတို့ပေါင်ကိုစွန့်ခါပြီးတော့ဟောဒီလိုရှင်ယဟန်ပြုဖို့တာမန်လူတွေမစွန့်နိုင်ဘူးကိုပြနော်ဟေးကာမဂုံစီစိန်တွေကိုစွန့်ပြီးတော့ဂရဝါတအဲ့ဒီလူဂရဝါတအင်ယာတီထောင်ဆိုတဲ့ကာမဂုံ၅ပါးကိုစွန့်ပြီးတော့တင်ကန်းဝုတ်ဖို့ဟာလက်ရှိဘဝကိုစဉ်းစားကြည့်ရင်မခက်ခဲဘူးလားခက်ခဲသလားဟောဒီဘဝမှာတော့ခက်ခဲနေတယ်ဆိုရင်တို့တတိဖျားဟောခဲ့တဲ့ဗုဒ္ဓဘာတော်တုံလုံးပပစိတတောင်တုံလုံးပေါ့ပပစိတဘာဝတုံလုံးပေါ့လောကတမင်းဆိုတာအဲ့ဒီစကားဟောမမှန်ဘူးလားမှန်သလားဟေးအိုးဒီနေ့စဉ်းစားကြည့်ဥစဉ်ရွာမှာမိတဲ့လောက်လက်လန်းမိတဲ့လောက်စီယုံကြည့်ပါတယ်နော်ဟေ့တင်ကန်းဝေါ်ကြမလားတင်ကန်းဝေါ်ကြမလားတင်ကန်းဝေါ်ကြမလားလို့မေးလို့ရှိရင်တရားမှအဖြေမပေးဘူးပွဲသွားကြမလားလို့မေးရင်တော့တပိတော်လိုက်မယ်ဖေရဒီလိုလာတာနော်ဒါဆိုရင်ပပစိတာဘာဝတုံလို့ပေါ့ယဟန်အဖြစ်ကိုရဖို့မခဲရင်ဘူးလားခဲရင်သလားခဲရင်တယ်ဆိုတဲ့အလုပ်ကိုလုပ်ရင်မကောင်းဘူးလားကောင်းမလားဒါဆိုဒုဒကာကြီးတွေဝေါ်ကြမလားရခဲ့တယ်ဆိုတာကိုရအောင်လုပ်ကြည့်ရတယ်တကားတို့လုပ်ကြည့်မလားတင်ကန်းဆိုတာဖုံးကြီးတွေယဟန်တွေလူရတယ်လို့ပဲတို့သူတော်ကောင်းတာတွေ့ထားတာကိုတို့ဝေါ်ရတယ်လို့မှမတွေ့ထားတာတကယ်ဝတ်မယ်ဆိုရင်ဆရာတော်ကြီးရှောက်လိုက်မယ်လေနေ့လေကျရင်ခြားကြမလားတပွဲတလန်းတော့ပပစိတာဘာဝတုံတော့ဘောယဟန်ဖြစ်ကိုရခဲ့တယ်တဲ့ကဲနောက်တစ်ခုကဘာပြောတယ်လဲဆိုရင်တတမတဝနာအတိတုံလပါသူတော်ကောင်းတရားကိုနာကြားဖို့မခဲရင်မူလားခဲရင်သလားဟိအိုးခွင့်ရည်တွေအခွင့်ရည်တွေတော့တို့မှာပြည့်စုံနေတဲ့အခွင့်အရေးတွေဟောဒီအခွင့်အရေးတွေတို့မှာမရှိနေဘူးလားရှိနေသလားဟိတတမတဝနာအတိတုံလပါတဲ့သူတော်ကောင်းတရားကိုနာကြားဖို့ခဲရင်နဲ့ခက်ခဲတယ်တဲ့မြို့တဲ့ရွာထက်တွေသွားကြည့်မနဲ့အစောလဲမနဲ့အစောလိုက်တခါတခါခဲသိမ့်အောင်ဆုံးခံသွားပါတယ်ဆုံးခံသွားလို့မနဲ့အစောဆိုရင်လဲတချို့နေရာကြတော့တရားလေးတွေဖွင့်ထားတယ်တချို့နေရာကြတော့ကိုကြိတ်ရကိုနှစ်သက်ရတချင်းလေးတွေမနဲ့အစိုးကြီးဒုံကွန်းဒုံကွန်းဖွင့်ထားတယ်။ဆိုတဲ့အခါကျတော့သူတော်ကောင်းတရားကိုနာကြဖို့စိတ်ဝင်စားတဲ့လူကနင်းနေအခြားအပျော်ပါးကိုရှာနေတဲ့လူကမြန်မြန်ဟောတို့တတိအဲ့ဒီတရားကိုကြော်လွန်ပြီးတော့တို့တတိတရားတွေမနာနိုင်ကြဘူးလားနာနိုင်ကြသလားတတမတဝနာအတိတုံလပန်းနဲ့ဟေးသူတော်ကောင်းတရားတွေကိုနာကြဖို့ခရင်နဲ့ခရင်နဲ့ဆိုပေမဲ့တို့တတိအဲ့ဒီအခွင့်အရေးတွေတို့တတိမပြည့်စုံနေဘူးလားပြည့်စုံနေသလားဟေးပြေဆုံးနေတဲ့ပြေဆုံးတိန်အကျိုးစီးပွားဖြစ်တယ်လားကြိုးစားအားထုတ်မှရတယ်လားဒါကိုစဉ်းစားဖို့လိုတာဒီအချက်ကိုစဉ်းစားမိဖို့လိုတယ်နော်ဗုဒ္ဓလောကေသမုပ္ပါနောဟိတာယသဗ္ဗဗာဏိနန်းတဲ့ဘုရားရှင်ကလောက၃ပါးရဲ့အကျိုးစီးပွားအတွက်ပွင့်လာတယ်အဲ့ဒီဘုရားပွင့်လာတယ်ဆိုတဲ့အထက်မှာဘုရားရှင်ပွင့်လာတာဟာတာမလွယ်လွယ်ကူကူပွင့်လာတာမျိုးမဟုတ်ဘူးရခဲတယ်ခက်ခက်ခဲခဲပွင့်လာရတာလူဖြစ်ကိုလည်းခက်ခက်ခဲခဲရထားတယ်တို့တည်းတရားတရားလဲတို့စီမှာရှိနေတယ်။နောက်ပြီးတော့တတမတဝနာသူတော်ကောင်းတရားတွေကိုနာကြမသားဖို့လဲအခွင့်ကောင်းတွေတို့မှာရှိနေတယ်။ကောင်းပြီအဲ့ဒီလိုအခွင့်အရေးတွေရှိတိုင်းအကျိုးစီးပွားဟာပြည့်စုံပြီလားဆိုတဲ့အခါဟိတာယအကျိုးစီးပွားအတွက်ကြိုးစားလှုပ်ဆောင်ဖို့မလိုဘူးလားလို့သလား။
အကျိုးစီးပွားဆိုတာဒီအတိုင်းဖြစ်လာတာလားကြိုးစားမှရတာလားဟိဟောကြိုးစားမှရတာတို့ရဲ့ဖះရှင်ကတို့ကိုလမ်းကြောင်းတွေမှာခြာပေးခဲ့ဘူးလားခြာပေးခဲ့တာလားခြာပေးခဲ့တယ်အကျိုးစီးပွားကိုရော့အင်းနင်းဖို့လို့လာပေးတယ်လားလမ်းညွန်ပေးခဲ့တာလားဒီနေရာမှာလဲတို့တတိသဘောပေါက်ထားဖို့လိုတယ်နော်တို့တို့တတိဒီကနေ့ကိုးကွယ်စည်းကမ်းနေတဲ့ဗုဒ္ဓဖះရှင်ဒီဖန်ဆင်းရှင်လားလမ်းညွန်သူလားဟိဒီအချက်ကိုနားလည်ထားရမယ်နော်အချားဖျားနေနဲ့အချားပါတာအချားပါတာဝါဒကဖျားနေနဲ့မလွဲစီမရောစီနဲ့အချားပါတာဝါဒတွေကယုံကြည်ရင်ဘီဘီဖျားသခင်ဖန်ဆင်းထားတယ်ဆိုတဲ့အဆုံးမတတ်နေဘူးလားအဆုံးတတ်နေအဆုံးတတ်နေပြီဖြစ်တဲ့အတွက်ကိုယ်မှာရှိတဲ့တတိတွေဝိရိယတွေကိုယ့်ရဲ့အစွန်းစားတွေကိုအတုံးချခွင့်ရှိသလားအတုံးချခွင့်ရှုံသွားသလားဟဲ့ဟောဖျားသခင်ကဖန်ဆင်းတယ်ဆိုရင်တကယ်လို့ဖျားသခင်ဖန်ဆင်းတယ်ဆိုရင်အရာအလုံးတသားတည်းဖြစ်အောင်လုပ်ပါလားစဉ်းစားကြည့်ဖို့မလိုဘူးလားလို့သလားဟဲ့ဒါပေမဲ့အဲ့ဒီလိုတသားတည်းဖြစ်တယ်လား၊ကွဲပြားနေကြသလားဟဲ့။ကွဲပြားနေကြတယ်လူချင်းတူပါလက်လူစင်မမီတဲ့လူတွေဘဝချင်းတူပါလက်ဆင်းရဲနိုင်ကြနေတဲ့လူတွေလူချင်းတူပါလက်ကြားမရေးမကောင်းတဲ့လူတွေအနာရောဂါနှိမ့်ဆက်နေတဲ့အိုးအမျိုးမျိုးမကွဲနေဘူးလား၊ကွဲနေသလား။ဒါဆိုရင်ဖရာသခင်ကဖန်ဆင်းတာလားအကြောင်းရှိလို့အကျိုးဖရာတာလားဟဲ့။ဟောဖရာရှင်ကဟိတာရတဲ့လမ်းညွန်ခဲ့တာနော်အကျိုးစီးပွားဒီအလုပ်ကိုမလုပ်နဲ့ဒီအလုပ်လုပ်ရင်မကောင်းဘူးဒီအလုပ်ကိုလုပ်ဒီအလုပ်လုပ်ရင်အကျိုးရှိတယ်အပြစ်ကင်းတယ်လို့လမ်းမညွန်ခဲ့ဘူးလားလမ်းညွန်ခဲ့တယ်လားဟဲ့ဒါဆိုရင်တို့ကိုယ်ကစီကနေတဲ့ဘုရားရှင်ဒီတကယ်ဖန်ဆင်းရှင်လားလမ်းညွန်သူလားဟဲ့လမ်းညွန်သူဘုရားရှင်လမ်းညွန်ခဲ့တယ်ဟောဒီလိုရခဲ့တယ်အဲ့ဒီရခွဲတဲ့အခွင့်အရေးတွေတို့တန်တာမှာမရှိနေဘူးလားရှိနေသလားဟောရှိနေတယ်တဆင့်ကြံနေတာနော်တဆင့်ကြံနေတာတို့ကအဲ့ဒီကြံနေတဲ့တဆင့်ကိုစဉ်းစားဖို့လိုတာနော်ဟိတာယအကျိုးစီးပွားဖြစ်ထွန်းဖို့အတွက်ဆိုတဲ့နေရာမှာတို့တတိအကျိုးစီးပွားကိုဖြစ်ထွန်းဖို့မျှော်လင့်နေရမှာလားကြိုးစားနေရမှာလားဟောဟောဒီလိုအခွင့်အရေးတွေအမြဲတမ်းရနေမှာလားတရံတစ်ခါပဲရမှာလားဟဲ့ဟောစဉ်းစားစဉ်းစားနော်အဲ့ဒီလိုတရံတစ်ခါပဲရမယ်အခွင့်အရေးတွေဟာဒီအတိုင်းနေမဆုံးဆုံးသွားဘူးလားဆုံးဆုံးသွားမှာလားဟဲ့အကျိုးစီးပွားဆိုတာဘုရားသခင်ကယူလာပြီးတော့ယော့အင်းနေနဲ့သက်ဆိုင်တယ်ဆိုတဲ့အခွင့်အရေးမျိုးပလာပေးထားတာမရှိဘူးအဲ့ဒီအခွင့်အရေးကိုကြုံပြီးတော့ကြိုးစားအားထုတ်တတ်အောင်ဘုရားရှင်ကလမ်းညွှန်ပေးခဲ့တာ။ကောင်းပြီဟောဒီအခွင့်အရေးတွေဟာအမြဲတမ်းရနေသလားဆိုတဲ့အခါဟောဒီအခွင့်အရေးမျိုးကဝေးဝေးမှတစ်ခါပဲရတာ။နော်အခွင့်အရေးတွေလွဲနေကြတဲ့လူတွေရောအများကြီးမရှိဘူးလားရှိသလားဟဲ့။အခွင့်အရေးကနေလွဲနေကြတဲ့ဘဝတွေရောအများကြီးမရှိဘူးလားရှိသလား။ဟောနံပါတ်1ငရဲကြနေတဲ့လူတွေဗျ။ငရဲကြနေတယ်ဆိုအင်မတန်ဆင်းရဲဒုက္ခပေါင်းများစွာခံစားနေရတာအဝေစီတဲ့အကြမလပ်ဘူးတဲ့နော်အဲ့ဒီလိုအဝေစီငရဲကြနေတဲ့လူတွေရောတို့ရထားတဲ့အခွင့်အရေးမျိုးသူတို့မှရရလားဟဲ့ဟောတရားအထုတ်ခြင်းလဲမရဘူးသူတို့မှဒုက္ခတွေပင်ပန်းကြီးစွာခံစားနေရတာဖြစ်တဲ့အတွက်ဘာမှတတိမရတော့ဒုက္ခထဲမှာနေနေတာမဟုတ်ဘူးလားဟုတ်သလားဒီလိုဆိုရင်မရှုံးနေဘူးလားရှုံးနေမှာလားကောင်းပြီသူတို့ကောင်းတို့ဘာကိုဆိုလိုနေတာလဲဆိုရင်ဟောဒီကိုရထားတဲ့အခွင့်အရေးကိုတန်ဖိုးထတာဖို့ပြောနေတာနော်ပိုင်ပိုင်နိုင်နိုင်အတုံးချရင်ချအတုံးမချဘူးဆိုလို့ရှိရင်ကိုဘဝဟာဟောဒီအခွင့်အရေးတွေလွဲချော်သွားမယ်ဆိုရင်နောက်ထဆုံးရှုံးမှုတွေထပ်ပြီးတော့မကြုံရဘူးလားကြုံရမှာလားဒူဒူကိုကိုတို့ငရဲ့တရိษံပြိတ္တာဟောအဲ့ဒီလိုဘဝမျိုးတွေမရောက်သွားနိုင်ဘူးလားရောက်သွားနိုင်တာလားရောက်သွားနိုင်တယ်တတိမပါညံမပါရင်ဘဝဟာဘာတွေလွှမ်းမိုးနေတာလဲမကောင်းတဲ့စိတ်တွေလွှမ်းမိုးနေတာ။ဘာတွေလွှမ်းမိုးနေတာလဲ။ဟောမကောင်းတဲ့စိတ်တွေလွှမ်းမိုးနေတာ။ကိုနေတယ်၊ကိုအိမ်မှာနေတယ်။နောက်ပြီးတော့ရိတ်သားမှာနေတယ်၊ဘယ်မှာပဲနေနေနေတယ်ဆိုတဲ့စကားလုံးကိုတေချာစဉ်းစားကြည့်မယ်ဆိုရင်အတူတူဖြင့်မူရင်းအတ္တိကကြတာ။ဘာအတ္တိကကြတယ်လဲလို့ဦးစဉ်စဉ်းစားမိတာလေးရှိတယ်။ကိုစိတ်ကအတ္တိကကြတာ။ဘာကအတ္တိကကြတာလဲ။ဟောတို့တတိအိမ်မှာနေတယ်လို့ပြောတယ်။ကောင်းပြီ။အိမ်မှာနေတယ်ဆိုတဲ့စိတ်ဟာအိမ်ထဲမှာရှိနေတဲ့စိတ်လားတခြားပေါ်မှာရှိနေတဲ့စိတ်လားဟောအာယုံ၅ပါးပေါ်မှာလည်ပြီးတော့လိုချင်တဲ့စိတ်တွေရချင်တဲ့စိတ်တွေအလိုမချတဲ့စိတ်တွေအလိုကျတဲ့စိတ်အဲ့ဒီလိုမရှိနေဘူးလားရှိနေသလားဟောဒါဆိုရင်ကိုနေတယ်ဆိုတဲ့ကိုစိတ်ရဲ့မူရင်းကျတဲ့ကိုစိတ်ကအိမ်မှာနေတာလားကိလေသာအနေထဲမှာနေနေတာလားဟဲ့အာယုံ၅ပါးကာမဂုဏ်တရားတင်အောင်လည်ပြီးနေနေတာမဟုတ်ဘူးလားဟုတ်သလားအဲ့ဒီလိုလိုက်ပြီးတော့အာယုံ၅ပါးကာမဂုဏ်တရားတွေနောက်လိုက်ပြီးတော့နေတဲ့စိတ်ဟာတခြားစိတ်လားကိလေသာစိတ်လားဟေးနားလေလွယ်အောင်ပြောလောလောဆယ်တခြားစိတ်လားအကုသိုလ်စိတ်လားဟေးဟောအဲ့ဒီအကုသိုလ်စိတ်တွေနဲ့တို့တတိဘဝရှုံးသွားမယ်ဆိုရင်ဟောဒီတို့ရထားတဲ့အခွင့်အရေးတွေပြန်ပြီးတော့နောက်ထပ်ရဖို့လွယ်ပါမလားဟေးဟာစဉ်းစားစဉ်းစားနော်စဉ်းစားတတ်ရမယ်ဗျနော်
ဟောတို့ရထားတဲ့ဘဝဟာတခြားလားလူဘဝလားဟိအတ္တနတ္တံဇဏတိမနတ္တိတိမနှုတ်တော့တဲ့အကောင်အဆိုးအကျိုးအပြစ်ကိုတီးလို့လူလို့မခေါ်ဘူးလားခေါ်သလားအကောင်အဆိုးအကျိုးအပြစ်ကိုတီးလို့လူစဉ်းစားတတ်လို့လူအသိဉာဏ်ရှိလို့လူပေါ့ဗျာမဟုတ်လားဟုတ်သလားစဉ်းစားတတ်တဲ့အသိဉာဏ်ရှိတဲ့တွေးခေါ်တတ်တဲ့ဝေဖန်တတ်တဲ့ပိန့်ချတတ်တဲ့တခြားလားတို့မှာပါလာပြီးသားလားဟိဟောဒါဆိုရင်ကိုယ့်အကိုစဉ်းစားဖို့မလိုဘူးလားလို့သလားတို့ဒီနေ့ကြုံတွေ့နေတဲ့အခွင့်အရေးဒီအမြဲတမ်းတွေးနေမှာလားအခိုက်အတန့်ပဲတွေးမှာလားဟာအခိတ်တမ်းပဲရတာအဲ့ဒီအခိတ်တမ်းရထတဲ့အခွင့်အရေးကိုအသုံးမချပဲနဲ့ကာမဂုဏ်၅ပါးအာယုံအာယုံ၅ပါးနောက်လိုက်ပြီးတော့ပျော်နေမယ်အဲ့ဒီအာယုံ၅ပါးနောက်လိုက်ပြီးညှိနေမယ်ဆိုရင်ကိုယ်စိတ်ကကုသိုလ်စိတ်လားအကုသိုလ်စိတ်လားဝိဝိတခါမှကုသိုလ်ကောင်းမှုလုပ်ဖို့တတိယရတယ်မဟုတ်ဘူးလားဟုတ်သလားအဲ့တော့ဝိဝိတခါမှကုသိုလ်ကောင်းမှုလုပ်ခွင့်လုပ်ဖို့တတိယရတယ်အခြားအချိန်တွေမှာဗာတဲ့နေတယ်လဲဆိုရင်လောဘစိတ်တွေနဲ့နေတယ်ဒေါသတွေနဲ့နေတယ်မစ္စရိယစိတ်တွေနဲ့နေတယ်အိတ်သာစိတ်တွေနဲ့နေတယ်အလိုမကြတဲ့စိတ်တွေနဲ့နေတယ်မဟုတ်ဘူးလားဟုတ်သလားဒါဆိုရင်ကိုနေတာဟာဘယ်မှနေတာလဲဘယ်လိုနေတာလဲအာကုတုစိတ်နဲ့နေကြတာဗာတယ်လေဟိဒါကြောင့်လူတသိန်းတည်းလို့လူတယောက်ပြန်ဖြစ်ဖို့မလွယ်ဘူးလို့ပြောတာတခြားလားစိတ်အရင်ခံတာလားဟိဟောနေတယ်နေတယ်ဆိုတဲ့အရာတခြားလားအာကုတုနေထဲမှာနေနေကြတာလားဟိကောင်းပြီအဲ့ဒီအာကုတုနေထဲမှာနေတာဖြစ်တဲ့အတွက်အဝီစီမကြသွားနိုင်ဘူးလားကြသွားနိုင်ဟာမောဟကြီးလာပြီအတ္တကြီးလာပြီဆိုရင်ဘာမှအကောင်အဆုအကြောင်းကျိုးမရွေးချယ်တော့ဘူးလူဆိုတာလက်လွတ်စပယ်လောက်တတ်တဲ့အခြင်းမရှိဘူးလားရှိသလားဟာအပေကြလောက်တဲ့အဲ့ဒီအဝီစီငရဲကိုကြလောက်တဲ့ဂန်နေတို့တတိတတိမပညံမပဘူးဆိုရင်မကျွလွန်တာဘူးလားကျွလွန်တာသလားဟာစဉ်းစားကြည့်ဖို့ကောင်းတယ်တန်ဖိုးရှိတဲ့အခွင့်အရေးကိုယာထတာဖြစ်တယ်ယာထတာဖြစ်ပေမဲ့အတုံးမချတတ်ရင်အင်မတန်ဆုံးဆုံးနစ်နာမှုကြီးမဖြစ်သွားနိုင်ဘူးလားဖြစ်သွားနိုင်သလားဟောအဝီစီငရဲ့ဒီနေ့ဒီချိန်မှာတို့တည်းမကြုံဘူးခွင့်ရေးကောင်းနေကြုံနေတယ်ဒါပေမဲ့လည်းကိုရထားတဲ့အခွင့်အရေးကိုပိန်ပိန်နိုင်နိုင်ထိထိမိမိအသုံးမချဘူးဆိုရင်ဒီနေ့ဖြစ်သွားနိုင်တယ်စဉ်းစားစဉ်းစားနော်တခြားပေါ်မူတည်တာလားစိတ်ပေါ်မူတည်တာလားဟဲ့စိတ်ပေါ်မူတည်တာကိုနေတယ်ဆိုတဲ့နေရာဟာအိမ်မှာနေတယ်လို့ပဲပြောပြောကြောင်းမှာနေတယ်လို့ပဲပြောပြောရိတ်သားမှာနေတယ်လို့ပဲပြောပြောဘယ်နေရာပါမှာနေတယ်လို့ပဲပြောပြောမူရင်းကြကြကိုအတွင်းထဲကကိုစိတ်ကိုအကဲခတ်ကြည့်မယ်ဆိုရင်ဘာနဲ့နေတာလဲအကုသိုလ်စိတ်နဲ့နေတာတနည်းပြောကိလေသာစိတ်နဲ့နေတာဘယ်ပေါ်မှာနေတာလဲအာယုံပေါ်မှာနေတာဘယ်ပေါ်မှာနေတာလဲဟေးမြင်စရာကြားစရာနားစရာနားရှုစရာထိတွေ့စရာကြံတွေးစရာအဲ့ဒီအာယုံဒီအပေါ်မှာနေတဲ့စိတ်ကတခြားစိတ်လားကိလေသာစိတ်လားဟေးဟေးကိလေသာစိတ်ရှိရင်ကံမပြုဘူးလားပြုမှာလားဟေးကိလေသာအာကြီးလိုက်ကံမလုပ်ဘူးလားလုပ်မှာလားကိလေသာအာကြီးတယ်ဆိုရင်တခြားလားအစွဲဖြစ်သွားတာလားဟဲ့အစွဲဖြစ်သွားပြီဆိုရင်ကံမလုပ်ဘူးလားလုပ်မှာလားအိုးကြောက်စရာကောင်းတယ်ဗျလူဟာလက်လွတ်စပယ်ဆိုတဲ့စကားလုံးအမြဲတမ်းသုံးတာရှိတယ်နော်ငါလက်လွတ်စပယ်လုပ်ခဲ့ပြီလို့လေဒီလိုရှိတယ်ဒါဆိုရင်မကြုံနိုင်ဘူးလို့ပြောလို့မရဘူးငရဲတို့တည်းမကြုံနိုင်ဘူးလို့ပြောလို့မရဘူးအဲ့ဒီလိုဘဝမျိုးရောက်သွားမယ်ဆိုရင်လက်ရှိတို့တည်းကြုံတွေ့နေတဲ့အခွင့်အရေးမျိုးရမှာလားဆုံးသွားမှာလားဟဲ့ဟောပြေစုံပံဘဝမှာလဲဆုံးသွားမယ်တန်တရာအတွက်လဲရှုံးသွားမယ်မဟုတ်ဘူးလားဟုတ်သလားစဉ်းစားကြည့်ဖို့မကောင်းဘူးလားကောင်းသလားစဉ်းစားကြည့်မှကိုရထားတဲ့ဘဝတန်ဖိုးဘယ်လောက်ရှိတယ်လို့သိမှာဗောဗျမဟုတ်ဘူးလားဟုတ်သလားတန်ဖိုးရှိမှသိမယ်အခွင့်ကောင်းနေကြုံမှသိမှာဟောဒီအခွင့်အရေးကိုဘယ်လိုအသုံးချမယ်ဆိုတာကိုစဉ်းစားတတ်မှာဒါမှအဖြေထွက်မှာဗောတို့တည်းအခွင့်အရေးဟေးရခဲ့တယ်ရခဲ့တယ်ရခဲ့တယ်ချိန်ပေါင်းများစွာနာအချိန်ပေါင်းများစွာနာသလောက်ဘာဖြစ်နေကြသလဲဆိုမိနေတာကများများမဟုတ်ဘူးလားဟုတ်သလားတတိလည်းမပါဘူးညာလည်းမပါဘူးတန်ဝေကလည်းတစ်ချက်မှမပါကြဘူးဒါကြောင့်လို့တန်တရာထဲမှာလဲနေခဲ့ကြတာမဟုတ်ဘူးလားဟုတ်သလားဟေးဟေးတို့တတိဒီနေ့ရတတ်တဲ့အခွင့်အရေးထပ်ပြီးတော့ဆုံးဆုံးခံလို့မဖြစ်ဘူးတို့တတိဘုရားရှင်ဟောကြားတဲ့ခိတာယကောင်းကျိုးအကျိုးစီးပွားတွေဖြစ်ထုံးအောင်တို့တတိအမြဲတမ်းကြိုးစားအထောက်ဖို့လိုတယ်ဒါလေးစဉ်းစားဖို့လိုတာအကျိုးစီးပွားဆိုတာဒီတိုင်းဖြစ်လာမှာလားကြိုးစားမှဖြစ်မှာလားဟဲ့ဟောဖန်ဆင်းရှင်မဟုတ်ဘူးလက်ညွန်သူပြန်တော့အကျိုးစီးပွားမဲ့တဲ့အလုပ်တွေမလုပ်နဲ့အကျိုးစီးပွားရှိတဲ့အလုပ်တွေကိုလှုပ်ရှားလို့ဘုရားရှင်မဟောခဲ့ဘူးလားဟောခဲ့သလားဟောအခွင့်အရေးရှိတယ်လို့မလမ်းမညွန်ခဲ့ဘူးလားလက်ညွန်ခဲ့သလားအခွင့်အရေးရှိပြီးတော့ဘယ်လိုလှုပ်ရမယ်လို့လမ်းမညွန်ခဲ့ဘူးလားညွန်ခဲ့သလားဟောဒါပေမဲ့တို့တတိထီထီမိမိလှုပ်နိုင်ကြပြီလားဆိုတဲ့အခါမိနေတာကများများမအားတာကများများမဟုတ်လားဟုတ်သလားဟောစဉ်းစားဖို့လိုတယ်ဘဝဟာလေကောင်းပြီအဲ့ဒီငရဲမကြဘူးသား
ငရဲမကြဘုရားတာမန်လေးနဲ့နေမယ်တို့တတိဒီကနေ့မျက်မှောက်ဘဝမှာကြုံတွေ့နေရတာဗာလေတရိษံဒီဘဝတွေမရှိဘူးလားရှိသလားဟိဟိတရိษံဘဝတရားဟောတရားနာခွင့်ရှိရလားဟိဟိုးအောက်မှာရှိတဲ့ခွေးတွေကြက်တွေနှဲ့ဝဲတွေနွားတွေမရှိဘူးလားရှိသလားတရားဘယ်နှခါလာနာတော့ဘယ်နှခါလာနာဟူတော့ဘာကြောင့်မလန်နာတာတော့တီခွင်မှမရှိတော့တာဗျာနော်အခိုက်တဲ့စားဖို့အိပ်ဖို့ပျော်ဖို့ဒီလောက်ပဲတီတော့တာမောဟမဖုံးသားဘူးလားဖုံးသားပြီလားဟိဟောကြောက်စရာမကောင်းဘူးလားကြောက်စရာကောင်းသလားဟိဟောတို့ရဲ့စိတ်တွေမှာလဲအကုသိုလ်စိတ်တွေနဲ့နေမယ်ဆိုရင်မောဟနဲ့ဒီတို့ဆိုနေကြညွတ်နေကြဘဝထဲရောက်သွားဖို့လိုတာနော်ဟုတ်ကြည့်အဲ့ဒီလိုဘဝမျိုးတွေတို့မှာအန္တရာယ်ရှိနေတယ်ဆိုတာကိုတို့တည်းစဉ်းစားတတ်ဖို့လိုတယ်။ဘာရှိနေတာလဲ။စိတ်ချလက်ချနေလို့ရတဲ့ဘဝမျိုးမဟုတ်သေးဘူး။ဘယ်လိုနေလို့ရတဲ့ဘဝမျိုးလဲ။စိတ်ချလက်ချနေလို့ရတဲ့ဘဝမျိုးမဟုတ်သေးဘူး။ကဲကောင်းပြီလူတယောက်တည်သွားတယ်။တည်သွားတဲ့လူတွေကိုကြူပြီးတော့တို့တည်းသူတော့တည်သွားပြီ။ငါတနေ့တည်သွားရလဲဦးမေ။ငါလည်းတနေ့တည်ရလဲဦးမေလို့စဉ်းစားတတ်ဖို့ရောမလိုဘူးလားလို့သလား။ကောင်းပြီငါလည်းတနေ့တည်မယ်ဆိုတဲ့အခါမှာဟောမတည်ခင်ဘာလုပ်လားဘာလုပ်ရမလဲဘာလုပ်တတ်ဘာလုပ်ဖို့လိုတယ်လဲလို့စဉ်းစားမိမှာဟောတည်သွားတဲ့လူတွေကြည့်တည်သွားတဲ့လူတွေမှာတရားအားထုတ်ခြင်းလည်းမရှိဘူးကုသိုလ်ကောင်းမှုပြုခြင်းလည်းမရှိဘူးဆိုရင်စဉ်းစားကြည့်လို့မရဘူးလားရသလားဟောကောင်းမှုမလုပ်ရင်ဘာကိုလုပ်မလဲမကောင်းမှုလုပ်မယ်ကောင်းတာကြံရင်ကောင်းတာကြံရင်ကြံမကြံရင်ဘာကိုကြံမလဲမကောင်းတာကြံမယ်စဉ်းစားကြည့်လူဆိုတာငြိမ်ငြိမ်နေတဲ့တတ္တဝါမဟုတ်ဘူးဗျတခုခုကိုအမြဲတမ်းမိတွေ့ပြီးတော့လှုပ်နေရမှခြေနဲ့တဲ့လူလှုပ်နေရမှနေတတ်တဲ့လူဒါဆိုရင်ကောင်းတာလှုပ်ရင်လှုပ်မလှုပ်ရင်မကောင်းတာလှုပ်မယ်ကိုဘဝကဒီအဲ့ဒီအထက်မှာမပါဖို့အရေးကြီးတယ်ဟုတ်တယ်နော်အဲ့ထက်မှာမပါဖို့အရေးကြီးတယ်တရားတွေနာတယ်တရားတွေအထောက်ထားပြီးတော့အဲ့ဒီလိုအဖြစ်မျိုးတွေတို့တည်းမရောက်သွားဖို့လိုတယ်ဟောဒီလိုတိရစ္ဆာန်ဘဝမျိုးရောက်သွားမယ်ဆိုရင်လည်းအခွင့်အရေးမဆုံးနိုင်ဘူးလားဆုံးနိုင်သလားဟဲ့အိုးကြီးနေငယ်ညင်တတ်စားပြီးတော့တကောင်ကတကောင်အစားတကောင်ကတကောင်အစားအာကြည့်တဲ့ကောင်ကအာသီးတဲ့ကောင်ကိုမစားဘူးလားစားသလားတိရစ္ဆာန်လောကဆိုတာတကောင်ပြီးတကောင်ညင်ဆဲတတ်ပြပြီးနိုင်ရနိုင်ရစားတော့နေကြတဲ့ဘုံပြနော်မဆင်းရဲဘူးလားဆင်းရဲမှာလားဟာငရေပြင်းအဲ့ဒါအဆင်းရဲဆုံးပဲတဲ့ဟောအဲ့ဒီလိုဘဝမျိုးဟာတိုးတက်ဒီကုသိုလ်ကောင်းမှုမှမရှိဘူးတတိဝရိယတွေညံနေမှမရှိဘူးဆိုရင်ဘဝဟာရောမရောက်သွားနိုင်ဘူးလားရောက်သွားနိုင်တာလားရောက်သွားနိုင်တယ်အဲ့ဒီအဖြစ်ကနေတို့မလွတ်နေဘူးလားလွတ်နေသလားအိုးစဉ်းစားကြည့်ကိုဘဝဟာရခဲ့တယ်ခွင့်ရခဲ့တယ်လို့ပြောပြီးတော့အခုအဲ့ဒီရခဲ့တယ်ဆိုတဲ့အဖြစ်ကနေမလွတ်နေဘူးလားလွတ်နေသလားအခွင့်ကောင်းတွေမကြုံနေဘူးလားကြုံနေသလားအိုးအခွင့်ကောင်းတွေကြုံနေတယ်တန်ဖိုးထပ်တပ်ဖို့လိုတယ်ဗါတယ်လေဟိတန်ဖိုးထပ်တပ်ဖို့လိုတယ်ဗျာအဲ့ဒီကောင်းပြီတိရစ္ဆာန်ဘဝလည်းမရှိသေးဘူးရပ်ပြစ်ရှစ်ပါးကိုဘုရားရှင်ဟောပြခဲ့တာဗောဗျာနော်တိရစ္ဆာန်ဘဝနောက်တစ်ခုကဗါလဲပိတ်တာမရှိဘူးလားရှိသလားโอ้ငယ်တော့အပိဓမ္မာလေးတင်းကြိုလေးနဲ့တင်ဘူးတယ်ဗာလဲချောင်းကြိုချောင်းကြမြောင်းကြိုမြောင်းကြအိမ်ကြိုအိမ်ကြတွေမှာကိုက်ရက်မိခိုပြီးတော့တတွေးတွေနှက်တွေထမင်းကြံဟင်းကြံတွေရှာဖွေပြီးစားတောက်နေရတာအဲ့ဒီဘဝကြောက်စရာမကောင်းလားကောင်းသလားအိုးစိတ်ပြက်စရာလည်းကောင်းတယ်ကြောက်စရာလည်းကောင်းတယ်နော်ပိဋ္တဘဝဟာကြီးကအမြဲတမ်းငတ်နေတာတဲ့အမြဲတမ်းစားနေတာတဲ့ဘယ်တော့မှစားရတယ်လည်းလည်းမရှိဘူးစားရင်လည်းဘယ်တော့မှကောင်းတာမရှိဘူးအဲ့ဒီသမင်းဟင်းကြံနေဟင်းကြံနေအင်ဂျိုအင်ကြကစွန့်ပစ်ထားတဲ့အရာတွေတတွေးတွေနှက်တွေအမျိုးစုံကိုအကုသူအာကြီးရအာကြီးရလိမ်ပြီးတော့ရှာစားနေရမဆင်းရဲဘူးလားဆင်းရဲသလားဟောအဲ့ဒီအဖြစ်ကတို့တည်းမလွတ်နေဘူးလားလွတ်နေသလားဟောတချို့နေရာမှာရှိတတ်တယ်လေတို့အိမ်ကတော့မကြွဘူးဒီလိုလာတာနော်တို့အိမ်ကဘယ်သူကြီးတော့မကြွဘူးရှင်းတန်နေတုန်းမှကျင်နာပါတယ်မြတ်နိုးပါတယ်တွေ့တာပါတယ်ဘယ်လောက်ပဲပြောပြောဒီနေ့တည်ရင်မနေ့ကထမ်းပို့လိုက်တာမဟုတ်ဘူးလားဟုတ်သလားကဲကောင်းမှကောင်းမှပြီကို့မှကုသိုလ်ကံတွေပြုရင်ပြုမပြုရင်အကုသိုလ်ကံတွေနဲ့ตาဆွဲသမီးဆွဲစီးပွားဥစ္စာဆွဲပြီးဒေမယ်ဆိုရင်မဖြစ်သွားနိုင်ဘူးလားဖြစ်သွားနိုင်သလားအိုးဘဝဟာဟုတ်ပဲဒီပဲလက်တလုံးချားလေးတွေရှိနေတာဗျာနော်အဲ့တော့ကို့ဘဝကိုတန်ဖိုးထပ်တတ်ဖို့လိုတယ်ဒီနေ့ဒီထဲကနေစားပြီးကို့ဘဝဟာဘလို့လှုပ်ထားသင့်တယ်လို့တို့တည်းစဉ်းစားပြီးဆုံးပြဖို့မလိုဘူးလားလို့မာလားဟာလိုမယ်အဲ့ဒီဘဝမျိုးရောက်လာပြီဆိုရင်တရားအထောက်ခွင့်လဲမရှိတော့ဘူးတရားနာခွင့်လည်းမရှိတော့ဘူးလောကကြီးမှာအငတ်ဘေးတွေနဲ့ဒုက္ခဘေးတွေနဲ့ရင်ဆိုင်ပြီးတော့နေရတာတခြားလားပိတ်တာဘဝလားဟိအိုးစဉ်းစားကြည့်စဉ်းစားကြည့်နော်တို့တည်းကုသိုလ်ကံတွေနဲ့အကုသိုလ်ကံတွေနဲ့တန်တရာမှာလဲနေတယ်အဲ့ဒီလဲနေခဲ့တဲ့ဘဝထဲမှာတို့တည်းမကြုံခဲ့ဘူးဘူးလို့ရောပြောလို့ရရဲ့လားဟိဟိမကြုံခဲ့ဘူးဘူးလို့ပြောလို့များတယ်လို့နောက်မကြုံနိုင်ဘူးလို့ရောပြောလို့ရပါမလားရှင်းတယ်နော်ဒ
ဒါဆိုရင်ဒီလိုအဖြစ်မျိုးမကြုံချင်ဘာလို့ရမလဲတန်ဖို့ထားတတ်ဖို့လိုတယ်ဟိတာယအကျိုးစီးပွားဖြစ်တော့အောင်ကြိုးစားတတ်ဖို့လိုတယ်ဒီချာနောက်ထောင်နော်မလိုဘူးလားလုံပါလားဟာဟိတာယတပ်ပဗာနိနန်းတဲ့ကောင်းကျိုးချမ်းသာအကျိုးစီးပွားအတွက်ဘုရားရှင်ပွင့်လာတာဘုရားရှင်ပွင့်လာတာတို့တည်းဟောဒီအခွင့်အရေးတွေကြုံနေတိုင်းတာမန်လေးဖြစ်လာတာလားကြိုးစားမှရတာလားဟိကြိုးစားမှအာထုံးမှဒုက္ခဆိုတာဖြစ်တာဥပမာပေါ့မိဘကသားသမီးကိုအမွေပေးတယ်ဟုတ်ပါပြီအဲ့ဒီအမွေပေးတဲ့ပစ္စည်းဥစ္စာတွေဟာသားသမီးအတွက်ချမ်းသာလားအကျိုးစီးပွားအတွက်ပေးတာလားဟဲ့ဟဲ့သားသမီးကအဲ့ဒီရလာတဲ့အမွေတွေကိုတိုးပွားအောင်ကြိုးစားတတ်ပါမှသူ့ဘဝဟာအေးအေးချမ်းချမ်းမနေရဘူးလားနေရမှာလားဟောဒါဆိုရင်မိဘအမွေရတိုင်းသားသမီးချမ်းသာတာလားကြိုးစားမှရတာလားတချို့အမွေရပါတယ်အမွေရပြီးတော့၃နှစ်မကြာဘူးကုန်သွားတယ်သားသမီးတွေအများကြီးမရှိဘူးလားရှိသလားအခွင့်အရေးမရခဲ့ဘူးလားရခဲ့သလားအခွင့်အရေးရပေမဲ့တန်ဖိုးရှိသလားတန်ဖိုးမဲ့သွားသလားဟိဟောစဉ်းစားတော့မိဘတွေကအမွေပေးတယ်အဲ့ဒီအမွေကိုတိုးပွားအောင်ကြိုးစားဖို့မလိုဘူးလားလုံပါလားအဲ့ဒီလိုရလာတဲ့အမွေတွေကိုတိုးပွားအောင်ကြိုးစားမှကို့မှာကောင်းကျိုးချမ်းသာတွေမဖြစ်ထွန်းလာဘူးလားဖြစ်ထွန်းလာမှာလားဟိတတဲ့ဟိတအကျိုးစီးပွားဖြစ်ထွန်းအောင်ကို့မှာသာတာဝန်ရှိတာရောအင်လို့ဖြစ်လာမှာလားကြိုးစားရမှာလားဟိဟောကြိုးစားမှဒုက္ခဆိုတဲ့ချမ်းသာဒုက္ခကြီးပြည့်စုံလာမှာမဟုတ်ဘူးလားဟုတ်သလားအဲ့ဒီဥပမာလိုပဲတို့ဗုဒ္ဓဘုရားရှင်တို့ရဲ့ကောင်းကျိုးချမ်းသာဖြစ်ထွန်းဖို့ပွင့်လာတဲ့တရားတွေဟောပြခဲ့တဲ့လက်ညွန်ပေးခဲ့တဲ့အဲ့ဒီလက်ညွန်ပေးခဲ့ပြီးတို့တည်းနာကြမှာသာပြီးတော့ဒီတိုင်းပဲပြီးသွားမှာလားကြိုးစားအထောက်မှရမှာလားဟိတိုးပွားအောင်ကြိုးစားအထောက်ဖို့မလိုဘူးလားလုံပါလားရှိတာရှိမှဒုက္ခပြည့်စုံတယ်တေချာစဉ်းစားရမယ်နော်ရှိတာဆိုတဲ့အကျိုးစီးပွားဖြစ်ထွန်းအောင်ကျိုးစီးပွားဆိုတာတာမန်လေးဖြစ်ထွန်းလာတာလားထပ်ပြောမယ်ကျိုးစားမရတာလားဟိအိုးမိဘမွေးအမွေပေးတာချင်းအတူတူကျိုးစားတဲ့လူတူပွားတာပဲဗျမကျိုးစားတဲ့လူကုန်သွားတာပဲရှင်းမူလားရှင်းသလားဟောဒါဆိုရင်ဘုရားရှင်ပေးတဲ့တို့တွေသီလသမာဓိပညာဟောဒီသီလသမာဓိပညာအမွေတွေတို့တွေရထားပြီအဲ့ဒီအကိုတိုးပွားအောင်ကြိုးစားမယ်ဆိုရင်ဒုက္ခဆိုတဲ့ကောင်းကျိုးချမ်းသာရင်မဖြစ်ထွန်းလာဘူးလားဖြစ်ထွန်းလာမှာလားဟဲ့ဟောအဲ့ဒီလိုအခွင့်အရေးဆိုတာအများကြီးရသလားနည်းနည်းပဲရသလားနည်းနည်းပဲရတာဟောပိတ်တာအတုတကဲနောက်တစ်ခုကဘာဖြစ်နေမလဲအတ္တညာတပြမာတဲ့ပြမာတွေဖြစ်နေမယ်ဟောကြည့်ယုံမရှိတဲ့ပြမာဘဝနာမရှိတဲ့ပြမာဘဝအဲ့ဒီလိုပြမာတွေဖြစ်နေမယ်ဆိုရင်ဟောဒီလိုတရားနာခွင့်ရှိမှာလားတရားနာခွင့်လည်းမရှိဘူးတရားဟောတရားနာခွင့်လည်းမရှိတယ်လို့တရားနာဖို့လည်းသူ့မှာမပြည့်စုံဘူးကိုဗျအဲ့ဒါဆိုရင်အခုလိုမျိုးအခွင့်အရေးတွေကြုံနေမှာလားလွဲနေမှာလားဟာလွဲနေမှာပေါ့တေချာစဉ်းစားတေချာစဉ်းစားနော်ဗုဒ္ဓဘုရားရှင်ရောပါရမဆုံးအလာရယတိနဲ့ဥတကယတိကိုသွားပြီးတော့တရားဟောမယ်လို့မစဉ်းစားခင်မိဘူးလားစဉ်းစားခင်မသလားဟိဒါပေမဲ့စဉ်းစားခဲ့တိုင်းစဉ်းစားမိတိုင်းတကယ်ဟောခဲ့ရလားလွဲသွားသလားဟိသူတို့မှဇန်တွေဇန်တရားတွေအစင်းမြင့်တဲ့ဇန်တရားတွေမပိုင်ဆိုင်ထားဘူးလားပိုင်ဆိုင်ထားသလားအလာရကယတိယဥတကရာမဗုဒ္ဓအဲ့ဒီယတိဒီမှာအစင်းမြင့်တဲ့ဇန်တရားတွေကိုပိုင်ဆိုင်ထားတယ်။အဲ့ဒီအစင်းမြင့်တဲ့ဇန်တရားတွေကိုပိုင်ဆိုင်ထားရရှိထားပြီမဲ့တရားနာကြားခွင့်ရှိခဲ့ရလားဟဲ့။မရှိတော့ဘူးဆုံးသွားပြီတဲ့မလွယ်သွားဘူးလားလွယ်သွားသလားဟဲ့။ဒီဘဝမှာလွယ်သွားလို့ဘုရားရှင်ကလမ်းကြည့်တယ်ဘယ်ရောက်နေတယ်လဲ။ရောက်တဲ့ဘဝမှာလိုက်ဟောမယ်ဆိုတော့ဟောဒီလိုဗမာတွေသွားဖြစ်နေတော့အခွင့်အရေးထပ်ပြီးတော့မဆုံးသွားဘူးလားဆုံးသွားသလား။ဟုတ်ဒီလိုတိုးတက်တဲ့အခွင့်အရေးရနေတယ်ဆိုတာဘဝအများကြီးတဲ့မှာတခုသေးသောလူဘဝမဟုတ်ဘူးလားဟုတ်သလားဟိဟောတခုသေးသောအင်မတန်ရခဲ့တဲ့ဘဝကြီးမရထားဘူးလားရထားသလားတန်ဖိုးထပ်တတ်ဖို့လိုတယ်ဗျာနော်ကိုစဉ်းစားပြီးတော့တန်ဖိုးထပ်တတ်ဖို့လိုတယ်တန်ဖိုးထပ်တတ်မှအကျိုးရှိအောင်အသုံးချမှာပေါ့မိမိလောလောပေါ်ပေါ်ဆဆနေမယ်ဆိုရင်ဒီတိုင်းမဲမပြီးသွားဘူးလားပြီးသွားမှာလားအရှုံးနဲ့ပြန်သွားရလိမ့်မယ်ဘာနဲ့ပြန်သွားမလဲဟာအရှုံးနဲ့ပြန်သွားရမယ်တို့အရှုံးနဲ့ပြန်ချင်လားအမျက်နဲ့ပြန်ချင်လားဟဲ့ရှုံးချင်သလားမျက်ချင်သလားမျက်ချင်ရင်ဘာလုပ်ရမလဲကြိုးစားရမယ်အထောက်ရမယ်ကောင်းပြီအဲ့ဒီလိုအခွင့်အရေးကောင်းတွေလွဲနေတယ်အခွင့်အရေးကောင်းတွေရှိနေပြီမဲ့တို့တည်းမိမိရောပေါ်ပေါ်ဆဆနေမယ်ဆိုရင်မလဲသွားနိုင်ဘူးလားလွဲသွားနိုင်သလားဟဲ့လွဲသွားနိုင်တယ်လွဲသွားရင်ဟောဒီဘဝတွေမရောက်ဘူးလားရောက်မှာလားဟောအတ္တညတဗျမတဲ့နောက်တစ်ခုကပစ္စံတရိတဲ့ဟိုးဒီနေ့တရားနာခြင်းနဲ့နာခွင့်မရှိပါဘူးဗျာနော်တချို့နေရာတွေမှာလေတိုင်းပြည်စစ်တေဖြစ်နေတာတပုံတွေထားကြွနေတာဒီကနေ့မကြရဘူးလားကြရသလားဟာအဲ့ဒီနေရာမျိုးတွေမှာဟောဒီလိုတရားသွားဟောလို့ရပါမလားအိုးယဟန်တန်ကပါပြီးနေရတဲ့အဖြစ်မျိုးတွေမရှိဘူးလားရှိသလားနည်းနည်းပြောပြအောင်မယ်ဟိုဦးစင်းတို့ဟဲဟိုးမှာရခိုင်မှာကြနေတဲ့ဗုဒ္ဓတက္ကသိုလ်ကဆင်းပြီးတော့ရခိုင်မှာကြနေတဲ့ကိုတော်တပါးရှိ
ဲ့တော့ရခိုင်မှာနေတော့စောစောတော့ကပြန်ပြီးလာဘာလို့ပြန်လာတော့ဆိုတဲ့အခါကျတော့ဟုတ်မှတတုံတုံတိုင်တိုင်နဲ့ဖရားတဲ့နေလို့မရဘူးတဲ့ကြည့်အဲ့ဒီလိုနေရာမျိုးမှာဟောဒီလိုတရားပွဲလုပ်ဖို့မပြောနဲ့ကိုတောင်အနိုင်နိုင်မနေရဘူးလားနေရသလားဟောအဲ့ဒီလိုနေရာမျိုးရောက်နေမယ်ဆိုရင်ရောအခွင့်အရေးရမှာလားလွဲသွားမှာလားโอ้ดีนี่ใหญ่ๆชันๆเอเอซีซีဟောဒီအင်မတန်ငိန်တဲ့ကုန်းကြီးပေါ်မှာတို့တည်တရားအထုတ်ခင်ရတာအခွင့်ရေကောင်းလားအခွင့်ရေဆိုးလားဟဲ့အင်မတန်ကောင်းတဲ့နေရာပြရွှေမုတ်ထောကုန်းမြာဥစဉ်တပါးတဲ့လမ်းလျှောက်ပြီးတော့အောက်ဆင်းသွားတော့စိတ်ထဲမှာအော်အင်မတန်ငိန်ချမ်းတဲ့နေရာပဲတရားအလုပ်အထုတ်မယ်ဆိုရင်တကယ်ကောင်းတဲ့နေရာပါနော်ဟဲ့တိန်တောင်ရဲ့ဒီနေရာရဲ့အတူတူလောက်ကိုကြားတယ်ဥစဉ်စိတ်ထဲမှာလေအဲ့ဒီလိုစိတ်ငြိမ်တဲ့နေရာမှာအထုံမှာအတိညာဆိုတာအမြန်ကြီးဖြစ်တာနော်ဆုညာဆုညာနဲ့ဘေးကအတန်ဒီလဲရောနေမယ်ရာသီဥတုဒီလဲမကောင်းဘူးဆိုလို့ရှိရင်ဘယ်လိုမှတရားအထုံလို့အတိညာတော်တော်နဲ့မတက်နိုင်ဘူးခုဒီနေရာဆိုရင်တော်တော်လေးအထုံလို့ကောင်းတယ်စိတ်လဲစိတ်ငြိမ်တယ်နောက်ပြီးတော့လွတ်နောက်တစ်ခုကဘာလဲဆိုရင်စိတ်ထဲမှာလွတ်လွတ်လပ်လပ်ခံစားရတယ်တောတောင်ပဲရှိတာကိုဗျအဲ့ဒီတောတောင်ပဲရှိတဲ့အခါကျတော့စိတ်ထဲမှာလွတ်လပ်မှုကအလိုလိုရပြီးသားဖြစ်အဲ့တော့ဘာလို့တလဲဆိုရင်ကြိုးစားဖို့ပဲလိုတယ်။အင်မတန်ကောင်းတဲ့နေရာဟောတို့မရနိုင်ဘူးလားရနိုင်သလား။ဟိုပြစ်ဆန်တဲ့တုံတုံတတိုင်တိုင်နဲ့အဲ့ဒီသာသနာမရောက်တဲ့နေရာတွေမှာတို့တတိသွားပြီးလူဖြစ်နေမယ်ဆိုရင်ရောရရလားဟဲ့။ဟောခွင့်ရင်မဆုံးနိုင်ဘူးလားဆုံးနိုင်သလား။ပြောခဲ့ပြီးပြီကဘာလူဦးရေအများကြီးထဲမှာတို့ဒီနေ့ဗုဒ္ဓဘာသာဝင်လို့လက်ချိုးပြီးရည်လို့မရဘူးလားရသလားဟဲ့။ကနန်းတွဲလို့ရည်လို့ရတယ်ဗျ။အဲ့ဒီကိုဗုဒ္ဓဘာသာဝင်ရနည်းနည်းပဲရှိတာတခြားလားမိစ္ဆာဒိဋ္ဌိများလို့လားဟဲ့။โอ้อายุตะบะใต้มาနေတာလူတွေများလို့ဗျာเนาะไอ้ဒီလိုတခြားမိစ္ဆာဒိဋ္ဌိတွေမှာသွားဖြစ်နေမယ်ဆိုရင်လဲဟောဒီတရားတွေနာကြခွဲ့မှတ်သားခွဲ့မရှိတဲ့အပြင်သာသနာတော်ရဲ့ရန်သူတစ်ဖက်မဖြစ်နေဘူးလားဖြစ်နေသလားဟေး तू ဘာသာကိုရှုပ်ချတယ်ကိုဘာသာ तू အပြစ်ပြောတယ် ਨੇ ไอ้ဒီဘာသာဝါဒအာယူဝါဒနောက်မှာစကလုံးတွေများစကားတွေများပြီးတော့ပြဿနာတွေမတက်ကြဘူးလားတက်ကြသလားဟေးအမလေးကံကောင်းလို့တို့တွေမြန်မာနိုင်ငံသားဖြစ်ခွင့်ရတာမြန်မာနိုင်ငံသားဖြစ်ခွင့်ပြီးတော့ဟောဒီဗုဒ္ဓဘာသာဝင်လူသားလို့ဖြစ်ခွင့်ရတာနော်အကြောင်းမလားလို့မိစ္ဆာဒိဋ္ဌိတွေသွားဖြစ်နေတို့လေဖះချေခံမိနေရမယ်ဘဝမကြောက်စရာမကောင်းလားကြောက်ကြောက်စရာကောင်းသလားတွေးနေအောင်ကြက်သိမ်းထားတယ်နော်အဲ့ဒီလိုမိစ္ဆာဝါဒတွေမှာလူသားဖြစ်နေမယ်ဆိုရင်လေတို့တည်းတရားနာခွင့်မရဘူးဟောဒီအခွင့်အရေးတွေမရှုံးနေဘူးလားရှုံးနေသလားဟိဟောကြည့်ပြစ်စံတွေကလည်းလွဲပြီးတို့တည်းဖြောင့်မှန်တဲ့တမ္မာဒိဋ္ဌိအယူရှိတဲ့လူမျိုးလည်းဖြစ်ပြီးတခြားလားတမ္မာဒိဋ္ဌိအယူရှိတဲ့လူလားဟိဗုဒ္ဓဘာသာကိုတည်ဝင်ယုံကြည်တဲ့လူမျိုးတည်တမ္မာဒိဋ္ဌိအယူရှိတဲ့လူမျိုးဟုတ်ဘူးလားဟုတ်သလားဟေးတခြားဘာသာကိုတော့မိစ္ဆာဒိဋ္ဌိလို့သုံးတယ်နော်မာယွင်းတဲ့အမြင်မာယွင်းတဲ့အတိအမြင်ရှိကြတဲ့သူတို့ကမှန်ကန်တဲ့အတိအမြင်တမ္မာဒိဋ္ဌိအယူရှိတဲ့လူဟောတို့တတိကံမကောင်းနေဘူးလားကောင်းနေသလားဟောတို့တတိရထားတဲ့ခက်ရထားတယ်ဆိုတဲ့ဟောဒီဘဝဟာသွန်အာနာမကြဘဝကမလွတ်နေဘူးလားလွတ်နေသလားအတိညာမပါနေဘူးလားပါနေသလားဟေးဟောကောင်းချင်းကောင်းချင်းတွေတို့ဘဝမှာမစုံနေဘူးလားစုံနေသလားစဉ်းစားတတ်ဖို့လိုတယ်တိချစဉ်းစားကြည့်ဖို့လိုတယ်နော်လူဆိုတာမိမိရော့ရော့ပေါ့ပေါ့ဆဆမနေသင့်ဘူးဗျအန္တရာယ်ရှိနေသေးတယ်မဟုတ်ဘူးလားဟုတ်သလားဟိအန္တရာယ်ရှိနေသေးတယ်ဒီဘဝမှာလဲအိုအောင်မဲနာရအောင်မဲတီအောင်မဲဘေးဒီအန္တရာယ်ဒီမရှိနေဘူးလားရှိနေသလားဟေးတီပြီးတော့တို့တည်းအယူတစ်ပါးတိမ်မာပြီးတော့သွားမယ်ဆိုရင်ဟောဒီအပယ်လေးပါအစာရှိတဲ့ဘေးဒီမရှိနေဘူးလားရှိနေသလားဟိုးသာသာလေးတီတီတီလေးရှိနေတဲ့ဘဝပြာနော်အဲ့ဒီလိုတီတီလေးရှိနေတဲ့ဘဝကံကောင်းထောက်မစားအခွင့်အရေးရနေတယ်ဆိုရင်ပိန်ပိန်နိုင်နိုင်အသုံးချဖို့မလိုဘူးလားလုံမလားဟောစဉ်းစားစဉ်းစားတူတူကိုကိုရထားတဲ့ဘဝဟာဟောဒီလိုအကြောင်းကောင်းနေရှိနေပါရဲ့နဲ့အသုံးမချဘူးဆိုရင်လွဲသွားနိုင်တယ်သာသနာဆိုတာလည်းအမြဲတမ်းရှိနေမှာမဟုတ်ဘူးသာသနာရှိနေအောင်လဲတို့တတိဟောဒီလိုအတိညာပြည့်စုံတဲ့ဘဝမျိုးဖြစ်ချင်မှာဖြစ်မှာဟုတ်ပြီလားဟေးတခြားမိစ္ဆာဝါဒရှိတဲ့ဘာသာတွေမှာဟောသွားပြီးမဖြစ်နိုင်ဘူးလားဖြစ်နေသလား။အိုးအကြောင်းမျိုးမျိုးတွေလွဲသွားနိုင်တယ်နော်။အဲ့ဒီလွဲသွားနိုင်တယ်ဆိုတဲ့အခွင့်အရေးကနေလွတ်ပြီးတော့တို့ဒီနေ့အခွင့်ကောင်းတွေရနေကြတာ။အခွင့်အရေးရှိတဲ့ဘဝ။အခွင့်အရေးရှိတဲ့အချိန်မဟုတ်ဘူးလားဟုတ်သလားဟေ့။အဲ့တော့နောက်တစ်ခုကဖះမပွင့်တဲ့ခေဟောဟောရလားဟေ့။အိုးဒီနေ့ဘယ်နေရာသွားသွားတရားနာမယ်ဆိုရင်အလွယ်တကူမရနိုင်ဘူးလားရနေသလား။ဖះရှင်ဟောကြားတဲ့တရားဒီဘယ်နေရာသွားသွားတရားနာမယ်ဆိုရင်အစင်သိမရှိနေဘူးလားရှိနေသလားဟောမနေ့လင့်လီဒီယိုမှာနာလို့မရဘူးလားရသလားဟောတရားနာခွင့်ရနေချင်းသည်သာသနာရှိနေခြင်းပဲမဟုတ်ဘူးလားဟုတ်သလားဟဲ့တရားတန်ကြားနေချင်းသည်ဘုရားရှင်ရှိနေခြင်းပဲဗျဓမ္မပတ္တိသောမံပတ္တိယောတမံပတ္တိသောမံပတ္တိတဲ့ဝက်ကလီတရားဝက်ကလီယဟန်ကိုဘုရားရှင်ဟောပြခဲ့တယ်လीတရားကိုမြင်ရင်
ဖရာကိုမြင်နေဒီကနေ့တို့တည်းနာကြခွင့်မတ်သားခွင့်အာထုတ်ခွင့်ရနေတဲ့တရားဟာဘယ်သူတရားလဲဟဲ့ဖရာရှင်ရဲ့တရားဟောဒါဆိုရင်တို့တည်းတို့တရားကိုနာနေတဲ့တရားကိုသိအောင်လုပ်နေတယ်ဆိုရင်ဖရာရှင်ရှိနေတာနဲ့မတူဘူးလားတူသလားအိုးသာသနာနဲ့ကြုံတွေ့တယ်ဆိုတဲ့အချိန်ကကောင်းတဲ့အခွင့်အရေးလားမကောင်းတဲ့အခွင့်အရေးလားကောင်းတဲ့အခွင့်အရေးကောင်းပြီအဲ့ဒီအခွင့်အရေးတွေကြုံနေပြီဆိုပြီးတော့ဒီတိန်ထားမှာလားကြိုးစားမှာလားဟိဟိတာရလို့ပြောတယ်နော်ဟိတာရဆိုတဲ့အကျိုးစီးပွားဖြစ်ထွန်းဖို့အတွက်ကြတော့ဘယ်သူမှပဲတာဝန်ရှိတော့တာကိုမှပဲတာဝန်ရှိတော့တာဗုဒ္ဓဘုရားရှင်ဘက်ကလက်ညွန်ပြသမှုတွေမပြည့်စုံခဲ့ဘူးလားပြည့်စုံခဲ့ပြည့်စုံခဲ့ပြီလိုအပ်နေတာကမိမိသားလေလိုအပ်သေးတယ်လို့ခံယူထားဖို့မလိုဘူးလားလိုသလားဟိတာရအကျိုးစီးဖို့တို့ကသူခါရချမ်းသာကိုမရချင်ဘူးလားရချင်သလားဒါပေမဲ့ချမ်းသာကိုရချင်တယ်ကြိုးစားအထုတ်ဖို့ကြတော့အာမနေဘူးလားနဲ့တလားဟိဟေးလောက်တာကနင်းနေရချင်တာကများများစဉ်းစားစဉ်းစားနော်အဲ့တော့လောက်တာကနင်းနေရချင်တာကများများဆိုရင်ရောဖြစ်ပါမလားဟိဒုက္ခရချမ်းသာဒုက္ခပြည့်ဖို့ဟိတအကျိုးစီးပွားကိုဆောင်ရမယ်တဲ့အကျိုးစီးပွားဆိုတာကဒီတိုင်းဖြစ်လာတာလားကြိုးစားအထုတ်မှရတာလားကျူစာအထုံးမရတယ်ဒါကြောင့်လို့ယုံကြည်မှုရှိဖို့လိုတယ်လို့မင်းညာကမပြောခဲ့ဘူးလားပြောခဲ့သလားဟိယုံကြည်မှုရှိဖို့လိုတယ်ပါရမီဘလောက်ရှိတယ်လဲလို့တို့သူတော်ကောင်းတော့ကိုကိုကိုဟိုးအတိုက်ပွားကပြီးခဲ့တဲ့အရာတွေနဲ့လိုက်မတိုင်းနဲ့ငါဒီဒီနေ့ဘလောက်လုံနေတယ်လဲရှင်းတယ်နော်ငါဘလောက်လုံနေတယ်လဲကိုလုံနေရင်လုံနေတဲ့လောက်ပါရမီရှိနေတာပဲမဟုတ်ဘူးလားဟုတ်သလားဟိကိုနဲ့ထိုက်တန်လို့ကြုံတွေ့လာတဲ့သာသနာကိုနဲ့ထိုက်တန်လို့ရလာတဲ့အခွင့်အရေးတုံးချမလွဲစင်နဲ့ပါရမီရှိတာတွေမရှိတာတွေထည့်ပြီးတော့အဝိစဉ်းစားမနေနဲ့မဟုတ်ဘူးလားဟုတ်သလားကို့မှာပါရမီဘလောက်ရှိတယ်လဲဟေးငါဘလောက်လုံနေတယ်လဲဒါပဲနည်းနည်းပဲလုံနေရင်နည်းနည်းပဲပါရမီရှိတယ်ပေါ့။များများလုံနေရင်အဆုံးထိလုံနေရင်ဒါဆိုရင်ဘယ်ပေါ်မှာပဲမူတည်တာကို့ပေါ်မှာကို့ပေါ်မှာဆိုကို့ဆိုတဲ့အရာတော်မှနည်းနည်းအဖျားကြာသေးတယ်တကယ်တော့ဘယ်ပေါ်မှာမူတည်တာလှုပ်တဲ့အပေါ်မှာမူတည်တာကြိုးစားအထုတ်တဲ့အပေါ်မှာမူတည်တာမဟုတ်ဘူးလားဟုတ်သလားငါဒီပါရမီဘလောက်ပါသလဲငါဘလောက်လုံနေသလဲဒီလိုစဉ်းစားရမယ်ကောင်းပြီလုံနေတယ်လုံနေတိုင်းမတိလာသေးဘူးမတိလာသေးဘူးဆိုပြီးမလဲစိတ်ဓာတ်ကျစရာမလိုဘူးတိအောင်ဘလောက်ကြိုးစားခဲ့ပြီးပြီလေမဟုတ်ဘူးလားဟုတ်သလားဟဲ့ဟာကိုယ်ဘဝကိုအခွင့်အရေးရှိနေတဲ့ဘဝကိုတန်ဖိုးထပ်တာဖို့အသုံးချတာဖို့ဆိုတာကိုကိုကိုမိခုံပေါင်းတွေအများကြီးမေ့နေမှရတာတခါတခါကြတော့တရားအထုတ်တာအကျဉ်းရင်တွေများစခန်းဝင်နေအကျဉ်းတွေများပြီးတော့ဘာမှလည်းမထူးလားဘာအသိဉာဏ်မှလည်းမဖြစ်လားတခါလာလဲဒီတိုင်းနှစ်ခါလာလဲဒီတိုင်းစိတ်တမ်းမကြနိုင်ဘူးလားကြနိုင်သလားဟောကြည့်ကြိုးစားအထုတ်ပါရဲ့နဲ့ဟောဒီအခွင့်အရေးတွေရနေပါရဲ့နဲ့ခင်တယ်လို့ဖြစ်မလာဘူးမျောလင့်တယ်လို့ဖြစ်မလာဘူးဆိုရင်ရောစိတ်ဓာတ်မကြနိုင်ဘူးလားကြနိုင်သလားဟောဒါဆိုရင်မလွဲသွားပြန်ဘူးလားလွဲသွားပြန်ပြီလားဟေ့ဟောလွဲသွားနိုင်တဲ့အခြေအနေတွေအများကြီးဖြစ်ပေါ်လာနိုင်သေးတာမဟုတ်ဘူးလားဟုတ်သလားဟေ့ဒါဆိုရင်ကောင်းပြီသူတော်ကောင်းတို့ငါဘလောက်သိနိုင်တယ်လဲငါဘလောက်လုံနိုင်တယ်လဲဆိုတဲ့အချက်မှမူတည်တယ်ဟုတ်တယ်နော်ငါဘလောက်ထိသိနိုင်တယ်လဲဆိုတာကကိုဘလောက်ထိလုံနိုင်တယ်လဲဆိုတဲ့အချက်ပေါ့အရေးမကြီးဘူးလားအရေးကြီးသလားဟေ့ငါနည်းနည်းလုံနိုင်ရင်နည်းနည်းသိမယ်များများလုံနိုင်များများသိဘယ်ပေါ်မှာအခြေခံတာလဲလုံနိုင်ဖို့တာအခြေခံတယ်ကြိုးစားအထုတ်မှုပေါ်တာအခြေခံတယ်ဟောနည်းနည်းလေးအထုတ်ရင်နည်းနည်းလေးမသိဘူးလားသိသလားနည်းနည်းလေးသိရင်နည်းနည်းလေးချမ်းသာဒုက္ခမရဘူးလားရသလားဟိဟိတရှိမှဒုက္ခရှိတယ်ဘာတယ်လဲဟိဟောတိုးတတိယမျောလင့်နေတာကများများကိုဗျမျောလင့်နေတဲ့အတိုင်းဖြစ်မလာရင်စိတ်တကြတယ်နောက်ပြီးတော့ကြိုးစားအထုတ်မှုတွေနည်းလာတယ်လုံလဝိရိယတွေလျော့လာတယ်မဟုတ်ဘူးလားဟုတ်သလားဒါဆိုရင်ကြိုးစားအထုတ်တိုင်းမဖြစ်လာသေးဘူးဆိုပြီးတော့စိတ်တကြစရာလိုပါတယ်လားစိတ်တကြစရာမလိုဘူးကိုကိုကိုပြန်မေးရတယ်ဟေးငါဒီဘလောက်လောက်ခဲ့ပြီးပြီလေအရေးမကြီးဘူးလားအရေးကြီးသလားဥစဉ်ဆရာတော်နဲ့ခွဆရာတော်စီခွင်တောင်းပြီးတော့ဟုတ်ပဲဟုတ်သွားနေတယ်တပါးတယ်တနေ့လာလဲဘာမှထူးထူးခြားခြားမသိနနေ့လာလဲတခါမှဘာမှထူးထူးခြားခြားမသိလာပေါင်းများစွာဖြတ်တန်းလာတဲ့အခါလူကစိတ်တကြလာစိတ်တက်ကြလာတဲ့အခါမှာစဉ်းစားတယ်ဘာဆက်လုပ်မလဲဘာဆက်လုပ်မလဲလို့စဉ်းစားတဲ့အခါမှာဩအခွင့်အရေးဆိုတာအများကြီးမရဘူးဥစဉ်စဉ်းစားခဲ့တဲ့အဖြစ်လေးနော်အခွင့်အရေးဆိုတာအများကြီးမရဘူးအကြကြီးမရနိုင်ဘူးအကြကြီးမရနိုင်ဘူးလုံနေကိန်းနေတုံးမှသာတို့တတိလုံခွင့်ရှိတာချိန်တန်အရွယ်လွန်သွားတဲ့အခါမှာဝင်လေထွက်လေလို့လာမလုံနဲ့တိခွင့်မရှိတော့ဘူး
ပါရမီအထောက်ပံ့လောက်ပဲဖြစ်တော့တယ်နော်တီခွေမရှိတော့ဘူးဥစဉ်ကိုကိုကိုစဉ်းစားတယ်လှုပ်တိမ်မဖြစ်လာရင်စိတ်မညစ်လာဘူးလားစိတ်ညစ်လာတယ်စိတ်ညစ်လာတဲ့အခါကျတော့စိတ်တက်တွေကြလာတာစိတ်တက်တွေကြလာတဲ့အခါဥစဉ်ကိုကိုကိုမိခဲ့ဘူးတဲ့မိခွန်ရှိတယ်ဘယ်လောက်အထိစူးစားခဲ့ပြီးပြီလေကိုမေးတယ်နော်ဘယ်လောက်အထိလှုပ်ခဲ့ပြီးပြီလေမေးတယ်ဘယ်အရာကိုထီထီမိမိအောင်အောင်မြင်မြင်စူးစားခဲ့ဘူးပြီလေမေးတယ်အဲ့ဒီလိုမေးတဲ့အခါကိုပြန်စဉ်းစားကြည့်တယ်။ကိုမျောလင်းချက်တွေအာကြီးပြီးမျောလင်းစိတ်တွေအာကြီးနေပြီမဲ့တကယ်စူးစားလှုပ်ဆောင်ခဲ့တာကနည်းနည်းလေးရှိသေးတယ်။အဲ့ဒီနည်းနည်းလေးလှုပ်ခဲ့တဲ့အထဲမှာလဲအမားပေါင်းများစွာအလွယ်အချော်ပေါင်းများစွာမကြုံတွေ့ရဘူးလားကြုံတွေ့ရသလား။ဟောဒါဆိုရင်တို့လှုပ်နေတဲ့အလုပ်ဒီအတိညာဖြစ်အောင်လှုပ်နေပြီမဲ့တို့တတိဒီကနေ့တိအတိညာမရင်ကျက်လာသေးဘူးအတိညာမပြည့်စုံသေးဘူးဆိုရင်ကိုကိုကိုစဉ်းစားကိုယ်လူသေးတယ်လို့ကိုကိုကိုခံယူထားမယ်မဟုတ်ဘူးလားဟုတ်တလားလူသေးတယ်ကိုလူသေးတယ်လို့ခံယူထားပါမှဘယ်နေရာလိုအပ်တယ်လဲဘာတွေလွေးချော်နေတယ်လဲလို့ပြန်ပြီးစဉ်းစားတတ်တာကိုကိုကိုပြည့်စုံပြီလို့ထင်ထားရင်ဘယ်တော့မှပြင်လို့မရဘူးကိုကိုကိုတည်ပြီလို့လှုပ်ထားရင်လည်းဘယ်တော့မှတည်ခွင့်မရှိတော့ဘူးတဲ့ဆရာအမြဲတမ်းဆုံးမတယ်နော်ဒီနေ့ဒီဆုံးမနေတဲ့စကားလေးပါပဲဟေးဥက္ကဋ္ဌကိုကိုကိုတည်ပြီလို့ဘယ်တော့မှမလှုပ်ထားနဲ့ကိုကိုကိုတိပီလို့လှုပ်ထားတဲ့သူကအတိညာလန်ဆောင်သွားပြီဒီနေ့အထိဆရာတော်ဆုံးမတော့ရှိသေးတယ်အင်ပတန်တန်ဖို့ရှိတဲ့ဇာတ်လေးပေါ့ဗျာနော်ကဲကောင်းပြီဒါဆိုရင်တို့တတိမတိသေးဘူးလို့ခံယူထားရင်မကောင်းဘူးလားကောင်းသလားဒီတလူလူလှုပ်ထားရမှာလားမတိသေးဘူးလို့ခံယူထားမှာလိုက်ဟောတို့တတိအခွင့်အရေးကောင်းနေရပြည့်ရှိပါကလည်းမလွတ်နေဘူးလားလွတ်နေသလားဟောရခဲတယ်ဆိုတဲ့ဒုံလပငါးပါးတို့မှမပြည့်စုံနေဘူးလားပြည့်စုံနေသလားအခွင့်ကောင်းနေအခွင့်ကောင်းနေပြည့်စုံနေပြီပြည့်စုံနေတဲ့အခွင့်အရေးကိုတန်ဖိုးရှိအောင်လဲတို့တတိအတုံးချနေပြီ။ဒါပေမဲ့ကိုကိုကိုအဲ့ဒီလိုလှုပ်တိမ်းမရဘူး။ကိုကိုကိုနည်းနည်းလေးတည်တာကိုအများကြီးတည်တယ်လို့ထင်တာမယ်။လှုပ်တိမ်းလည်းမဖြစ်လာဘူး။ဒီနေရာမှာစိတ်ဓာတ်တွေကြာပြီးတော့ဒီအခွင့်အရေးနောက်တာမရှုံးနိုင်ဘူးလားရှုံးနေသလား။ဟာရှုံးရှုံးသွားနိုင်သေးတယ်။ဒါလည်းထည့်စင်းစားဖို့လိုတယ်။ဒါဆိုရင်မိမိတို့ဒီငါမသိသေးဘူးလို့ခံယူထားဖို့မလိုဘူးလားလို့သလား။ငါမသိသေးဘူး။ငါတော့နားမလည်သေးဘူး။ဒီလိုခံယူထားမှအတိညာတက်ဖို့ရှိတယ်နော်ကောင်းပြီတခြားကိုပြောနေတာလားဟိတဆိုတာကိုပြောနေတာလားဟဲ့အကျိုးစီးပွားဖြစ်အောင်လုပ်နေကြတာပြည့်စုံသွားပြီဆိုရင်ပြီးသွားပြီဗါတယ်လေဟဲ့ပြည့်စုံသွားပြီဆိုရင်ပြီးသွားပြီအရင်တော့ကတရုတ်ပပုဆရာကြီးတယောက်ရှိတယ်တဲ့အဲ့ဒီတရုတ်ပပုဆရာကြီးတယောက်ကသူ့နိုင်ငံမှာသူ့ကိုပပုထုတာမမိဘူးဆိုပဲဗျအင်မတန်ကျွမ်းကျင်တဲ့ပညာရှင်ကြီးပေါ့ဗျအဲ့တော့အင်မတန်ကျွမ်းကျင်တဲ့ပညာကြီးဖြစ်နေတော့သူ့ကိုအမြဲတမ်းသူများတွေကချီးကျူးတယ်အမြဲတမ်းမြောက်စားကြတင်းနေကြတော့သူကစဉ်းစားတယ်အကောင်းဆုံးအယုတ်တရုတ်ကိုထုမယ်အကောင်းဆုံးအယုတ်တရုတ်ကိုထုပြီးတော့ဟောဒီနိုင်ငံမှာရှိတဲ့ပညာရှင်တွေအားလုံးကိုခေါ်ပြမယ်သူ့ရဲ့အကြံကအဲ့ဒီလိုစဉ်းစားပြီးတော့ပပုထုတယ်သူ့ရဲ့အတတ်ပညာတွေအကုန်လုံးအကောင်းဆုံးဖြစ်အောင်စုစည်းပြီးတော့အယုတ်တရုတ်ထုလိုက်တယ်အဲ့ဒီအယုတ်ပြီးပြီဆိုတဲ့အခါသူ့နိုင်ငံမှာရှိတဲ့ပပုပညာရှင်အားလုံးကိုခေါ်လိုက်တယ်။ခေါ်ပြီးတော့အဲ့ဒီသူထူထားတဲ့ပပုယုတ်ကိုဝေဖန်ခိုင်းတယ်။အပြစ်အနာစာရှာခိုင်းတယ်။အပြစ်အနာစာတစုံမှတစုံတရာမှမတွေ့တဲ့အခါကျတော့အဲ့ဒီပပုဆရာကြီးကငိုတဲ့ဗျ။ငိုလဲငိုပြီးတော့အဲ့ဒီပညာကြီးစွန့်လွတ်လိုက်တယ်တဲ့မလုပ်တော့ဘူး။ဘာကြောင့်လို့လဲဆရာကြီးအင်မတန်ကောင်းတဲ့လက်ရာတွေအင်မတန်ကျွမ်းကျင်တဲ့ပညာတွေဘာလို့စွန့်လွတ်လိုက်တာလဲလို့မေးတဲ့အခါပပုဆရာကပြောတယ်ဟေးငါဒီအလုံးနဲ့တိုးတက်ဖို့မရှိတော့ဘူး။ဟော။နော်။လမ်းမဆုံးသွားဘူးလား။လမ်းဆုံးသွားပြီလား။ဟော၊သူ့ကိုယ်သူတိတယ်လို့လှုပ်ထတာလား။အမြကဝိုင်းပြီးတော့အပြစ်ကင်းအကျိုးအပြစ်ကင်းတယ်ဆိုတဲ့အရာတမလိုက်လို့လားဟဲ့။ဟော၊ကြည့်။ကောင်းတယ်ကောင်းတယ်လို့ဝိုင်းပြီးလှုပ်လိုက်တဲ့အခါကျတော့သူ့ကိုဝေဖန်မဲ့လူရှိတော့ရဲ့လား။အပြစ်ပြောမဲ့လူရှိတော့ရဲ့လားဟဲ့။ဝေဖန်တဲ့လူအပြစ်ပြောတဲ့လူကိုယ့်ကိုယ်ကဲရဲရှုတ်ချတဲ့လူလဲတစ်ခါတစ်ခါလူသေးတယ်ဗျာနော်။ဒါမှကိုကိုကိုပြုတ်ပြင်ခွင့်ရမှာပေါ့အခုပပုဆရာသူ့မှာနောက်ထပ်အကျူးနောက်ထပ်တိုးတက်အောင်လုပ်ခွင့်ရှိတော့ရဲ့လားဟဲ့သူတိတာလဲလန်းဆုံးသွားပြီပဝန်းကျင်ကလည်းအကောင်းဆုံးဖြစ်ချီးမွမ်းနေပြီဆိုတဲ့အခါကျတော့သူ့မှာဒီအတက်ပညာနဲ့တိုးတက်ဖို့မရှိတော့ဘူးတဲ့ဒါကြောင့်စွန့်လွတ်လိုက်တာစွန့်လွတ်တာကကောင်းပြီတိုးသူတော်ကောင်းတို့လဲတရားအလုပ်အားထုတ်တဲ့အခါမှာတိတလို့လို့တော့မလုပ်ထားနဲ့တိပြီးပြီလို့လဲမလုပ်ထားနဲ့အမြဲတမ်းတိချင်တဲ့စိတ်နဲ့ဂျူစာအားထုတ်နေရမယ်ဗါတယ်လေဟဲ့ဟာတိကျင်တဲ့စိတ်နဲ့ကြိုးစားအားထုတ်နေရမယ်တိကျင်တဲ့ဆိုမှတိခွင့်ရှိတာမဟုတ်ဘူးလားဟုတ်သလားဟိတခြားလားအကျိုးစီးပွားဖြစ်အောင်လုပ်နေတာလားဟိအကျိုးစီးပွားဖြစ်အောင်လုပ်နေတာတိပီးပီးဆိုတဲ့လူဟာအဲ့နားတင်လမ်းမဆုံးနေဘူးလားလမ်းဆုံးနေတာလားဟာဒီနားနေပိုက်သွားတယ်ဗျာနော်
ကဲကောင်းပြီတို့တည်းမတိသေးဘူးလို့ခံယူထားမှအဲ့ဒီမတိသေးတဲ့အရာကိုတီးအောင်အမြဲတမ်းကြိုးစားအားထုတ်နေမှာကြိုးစားအားထုတ်တာကြိုးစားအားထုတ်နေမှာဟောဒီအခွင့်ကောင်းတွေတို့တည်းမရနိုင်ဘူးလားရနိုင်မှာလားကြိုးစားအားထုတ်နေမယ်ကြိုးစားအားထုတ်နေကြိုးစားအားထုတ်နိုင်တဲ့လောက်ချမ်းသာဒုက္ခမရဘူးလားရသလားဟဲ့ဟောဗုဒ္ဓဘုရားရှင်လမ်းမညွန်ခဲ့ဘူးလားလမ်းညွန်ခဲ့တာလားဟဲ့လာညွန်ခဲ့တယ်ဗုဒ္ဓဘုရားရှင်ပွင့်တော်မူလာခြင်းသည်လောကသားတို့ရဲ့အကျိုးစီးပွားအတွက်လို့ပြောခဲ့တယ်အဲ့ဒီအကျိုးစီးပွားဆိုတဲ့နေရာမှာမကောင်းမှုကိုရှောင်မကောင်းမှုရှောင်ဆိုတဲ့နေရာမှာအပြစ်ဖြစ်လို့ရှောင်ခံခဲ့တာမဟုတ်ဘူးလားဟုတ်လားဟဲ့ကောင်းမှုကိုဆောင်တဲ့အကျိုးရှိဖို့ဆောင်ခံခဲ့တာဘယ်သူပေါ်မှာမူတည်တာလဲကိုယ်ပေါ်မှာပဲမူတည်တာဟုတ်ပြီလားဟဲ့အတုံးချတတ်ဖို့ပြောတာဗျနော်ဘယ်သူပေါ်မှာမူတည်တာလဲကိုယ်ပေါ်မှာပဲမူတည်တာအတုံးချတတ်ဖို့မလိုဘူးလားလို့သလားခွင့်ရေးရှိနေတဲ့အခွင့်ရေးရှိနေတဲ့ဆိုပြီးတို့တီတိုင်းနေလိုက်ရင်အခွင့်ရေးမကုန်သွားဘူးလားကုန်သွားမှာလားဟိုးစောစောတော့ဟဲဟိုးရောက်သွားတယ်ဟဲဟိုးရောက်သွားတော့အမျိုးတိမ်မကင်းနဲ့အဖွားနာရောက်သွားဖွားနာရောက်သွားတော့အဖွားအိမ်ထဲကနေနှုံချီနှုံချီနဲ့ထွက်လာမမြင်တော့ဘူးကောင်းကောင်းငုံကြည့်ရသေးတယ်ဘသူတော့နဲ့ဟာဘသူအဖွားလို့อีก้องไหนงามีเด้มาถั่วตนเนนอเด้พ่อซ้อมมาถั่วตนเนงามีนอเด้อพ่อรู้ว่าတော့မလုံနိုင်တော့ဘူးတဲ့โอ้ရင်ထဲမှာတမျိုးကြီးဖြစ်သွားတာဟောလုတ်ခွင့်จုံနေတယ်ဆိုတာအများကြီးရတာလားเนเนလေးရတာလားเนเนလေးရတာခန္ဓာကိုယ်จับมาတော့အတိညာန်တက်တော့အတိညာန်ထက်တော့มาလုတ်ခွင့်ရှိတာเนาะแกအသက်ကြီးကြီးလာတော့ခန္ဓာကိုယ်ကလည်းမစွမ်းတော့ဘူးကိုမနဲ့တည်ရတဲ့ဘဝမဟုတ်ဘူးလားဟုတ်သလားမရောက်လာဘူးလားရောက်လာမှာလားအိုးအန္တရာယ်စုံထဲပြီးနေတာဗျခမားတို့ကအန္တရာယ်စုံဆိုတခြားဥစ္စာထင်နေတာအပြင်ကအန္တရာယ်စုံထဲကြောက်စရာအကောင်းဆုံးအန္တရာယ်စုံကတခြားလားခန္ဓာကိုယ်လားဘယ်ဖက်ကိုသွားနေတာတော့အိုးဖက်သွားတေဖက်သွားမသွားနေဘူးလားသွားနေသလားအန္တရာယ်ဖက်ကိုမတွန်းနေဘူးလားတွန်းနေသလားဟာအန္တရာယ်ဆုံးတဲ့တဖြည်းဖြည်းတွန့်ထက်နေတာဒါကြောင့်ဥပနိယတိလောကောအတုဟောတဲ့ဟေးလောကကြီးကတွန့်ဖို့ချင်းခံနေရတာတဲ့ဟောဘယ်ကိုတွန့်ဖို့နေတာလဲအိုချင်းနာချင်းသိချင်းတွန့်ဖို့ချင်းမခံနေရဘူးလားခံနေရတာဟေးဒီဘဝဒီခန္ဓာကြီးကလည်းအိုချင်းနာချင်းသိချင်းစီတွန့်ဖို့ချင်းခံနေရတာပြီးတော့ကိုယ့်ရဲ့အတွင်းထဲမှာအတိညာရှိရှိမရှိရင်ကိလေသာရှိကုသိုလ်ရှိရင်ရှိမရှိရင်အကုသိုလ်ရှိကောင်းပြီအဲ့ဒီလိုအကုသိုလ်တွေနဲ့နေမယ်ဆိုရင်နောက်ထပ်ဘယ်ကိုထပ်ပြီးတွန်းပို့နေတာလဲအပေလေးပါးကိုထပ်တွန်းပို့နေတာမဟုတ်ဘူးလားဟုတ်သလားဟာအပေလေးပါးဟာတတ္တဝါတို့ရဲ့နေအိမ်တို့ဘုရားရှင်မဟုတ်ခဲ့ဘူးလားဟုတ်ခဲ့သလားစတ္တရောအပါယတက္ကိကသတိသားတဲ့တတ္တဝါတို့ရဲ့နေအိမ်ဆိုတာအပေလေးပါးတဲ့အတိညာမဲ့သူတို့ရဲ့နေအိမ်လို့ဆိုရင်မမှားဘူးကုသိုလ်ကောင်းမှုတွေကိုမေ့လျော့ပေါ်စားပြီးအတိညာမဲ့တဲ့လူတွေရဲ့နေအိမ်ဟာတခြားလားအပေလားဟိโอ้อขุนเยชีตรงปั่นๆไหนๆหลุดท้าเปียเนาะอณีเลไม่ရှိနေဘူးล่ะရှိနေတယ်ล่ะဟောမတွန်းပို့နေဘူးล่ะတွန်းပို့နေတာล่ะအပေ၄ပါးကိုလည်းတွန်းပို့နေတယ်ဟောဒီဘဝဟောဒီခန္ဓာဟောအိုချင်းနာချင်းသိချင်းတုတ်တံမတွန်းပို့နေဘူးล่ะတွန်းပို့နေဥပနိယတိလောကအတုဘောတဲ့အန္တရယ်ဇုံနဲ့တွန်းပို့နေတာเนาะအခွင့်အရေးအကြာရတာล่ะအခိုက်တံမရတာล่ะအခိုက်တံမရတာဥစဉ်အဖွားလောက်ခွင့်မရှိတော့ဘူးเนาะလုတ်တယ်မသိနိုင်တော့ဘူးဝင်လေထွက်လေလေးရှူကြည့်ဖွာရပါအောင်ငါမိဟာလင်းငါမနေပဲအာနာကုံဆေမနေပဲကြာကြာလက်မထိုင်တော့တော့ဘူးဒုဝနာခာနာဟောအသက်ကြီးအတိညာမလိုက်ခန္ဓာကိုယ်ကမစွမ်းတဲ့အခါပင်ပန်းတယ်ပင်ပန်းတဲ့အခါကျတော့ပင်ပန်းတဲ့ဒဏ်ကိုမခံနိုင်တော့မောဟဖုံးလာတာခန္ဓာကိုယ်ကနှိမ့်ဆက်မှုဒဏ်လဲခံရတယ်ခန္ဓာကိုယ်ပင်ပန်းလာတဲ့အခါဘာဖုံးသားလဲဆိုမောဟဖုံးသားဘာမှမသိတော့ဝင်လေထွက်လေလှုပ်ကြည့်တယ်ငါမိခဏပဲရတာတဲ့စိတ်မကောင်းဘူးလက်လျှော်ပြီးပြန်လာရ။ဒါနဲ့မတူမတတ်နိုင်ဘူးတရားလေးနာပြီးတော့နေွား။ဒီလိုလမ်းဒီလောက်ပဲလမ်းညွန်ခဲ့ရတာနော်။ဆိုလိုတာကအမြဲတမ်းလုံနေတာလား။တန်မာတုံးမာမလုံနေတာလားဟဲ့။ငေတုံးမာအတိညာန်ထက်တုံးမာသာလုံခွင့်ရှိတာမဟုတ်ဘူးလားဟုတ်သလား။ဟာဒါဆိုရင်တို့တည်းအခုငေတုံးရွယ်တုံးမာပျော်ရမှာလားအတိညာန်ဖြစ်အောင်လုံထားမှာလား။အတိညာဖြစ်အောင်လှုပ်ထားရမယ်။တမန်လောကသားတို့ပျော်နေပါနေစနေတောင်းနေတဲ့အထက်မှာတို့မပါစေနဲ့။မပါကြနဲ့။အိုးမဟုတ်ဘူးလားဟုတ်သလား။ကိုယ့်ဘဝမှာလက်ဆုပ်လက်ကင်ပိုင်ပိုင်နိုင်နိုင်အတိညာရှိပြီဆိုမှပျော်ကြ။မကောင်းဘူးလားကောင်းသလား။ဘာရှိမှပျော်ကြ။အတိညာရှိပြီဆိုမှလွတ်လွတ်လပ်လပ်နဲ့ပျော်ပျော်ပါပါနေကြ။ပိုင်ပိုင်နိုင်နိုင်အတိညာတစ်ခုရှိအောင်လှုပ်ထားကြ။
ဒါမှအခွင့်အရေးကိုတန်ဖိုးရှိအောင်အသုံးချတာဖြစ်တယ်ကိုဘဝကိုအကျိုးရှိအောင်အသုံးချတာလည်းမဖြစ်ဘူးလားဖြစ်မှာလားတခြားဘဝလားအခွင့်အရေးရှိနေတဲ့ဘဝလားဟဲ့အခွင့်အရေးရှိနေတဲ့ဘဝပါဗျာနော်စူးစမ်းအထုံးမယ်ဆိုဒီနေ့စူးစမ်းရင်ဒီနေ့မရနိုင်ဘူးလားရနိုင်သလားဟောတို့တတိဒီနေ့ဒီအချိန်မှာအကောင်းဆုံးအခွင့်အရေးတွေမရှိနေဘူးလားရှိနေသလားသုံးချတာဘုပဲလို့တယ်ကိုဘဝကိုတန်ဖိုးရှိအောင်ကိုဘဝကိုတန်ဖိုးမြင့်အောင်ချမ်းသာဒုက္ခတွေပြည့်စုံအောင်စေဘယ်သူမှပဲအသုံးချဘယ်သူမှပဲတာဝန်ရှိတာကိုပဲတာဝန်ရှိတာဗျာတော့သူများကလာကြလို့ရလားငါတော့ဘာတွေလူထားတယ်အဲ့ဒီကုသိုလ်ကြီးနေယူလို့ပြောရလားပြေးလို့ရလားပစ္စည်းဥစ္စာသာပြေးလို့ရတာဗျာတော့ပစ္စည်းဥစ္စာသာပြေးလို့ရတာကိုရဲ့ကုသိုလ်ကောင်းမှုတွေကိုရဲ့ဒါနအမှုသီလမှုဘာဝနာအမှုတွေပြေးလို့ရရဲ့လားဟိပဇံဘလောက်ချမ်းကြာချမ်းသာနင်တရားအထုတ်ထားတာငါ့ကိုဘလောက်နဲ့ရောင်းပေးလို့ရလားရဘူးကိုလောက်တာမှာကိုနဲ့သက်ဆိုင်တာကိုလောက်တာကိုနဲ့သက်ဆိုင်တယ်ကောင်းပြီအဲ့ဒီလိုကိုလောက်တာမှာကိုနဲ့သက်ဆိုင်တယ်ဆိုရင်ကောင်းကျိုးလုပ်ရင်ကောင်းကျိုးရမယ်မကောင်းကြောင်လုပ်ရင်လည်းကိုဘဝကိုနဲ့သက်ဆိုင်တယ်ကိုဘဝသည်ကိုနဲ့သက်ဆိုင်ဘဝသည်ဘာနဲ့တန်တယ်လို့ဖြစ်တာလဲကိုယ်ရဲ့စိတ်ထားနဲ့တန်တယ်လို့ဖြစ်တာ။ဘာနဲ့တန်တယ်လို့ဖြစ်တာလဲ။စိတ်ထားနဲ့တန်တယ်လို့ဖြစ်ရတဲ့ဘဝပြ။ကောင်းပြီ။အဲ့ဒီစိတ်ထားနဲ့တန်တယ်လို့ဖြစ်ရတဲ့ဘဝဆိုရင်ကောင်းတဲ့စိတ်ထားရမှာလားမကောင်းတဲ့စိတ်ထားရမှာလား။ရှင်းတယ်ရိုးရိုးလေးရှိနေတာနော်။တရားဆိုတာအဝေးကြီးမဟုတ်ဘူးပြ။တို့တတိနာကြမှတ်သားတတ်တဲ့တရားတွေကိုပြန်ပြီးစဉ်းစားကြည့်မယ်ဆိုရင်ဟောဒီအဖြေတွေတခါတည်းပါပြီသား။မဟုတ်ဘူးလားဟုတ်သလားဟိ။ဟောဘဝဆိုတာစိတ်ထားနဲ့တန်တယ်လို့ဖြစ်တယ်။စိတ်ထားဆိုတဲ့နေရာမှာကောင်းတဲ့စိတ်ထားရဲ့မကောင်းတဲ့စိတ်ထားရဲ့မရှိဘူးလားရှိသလားကောင်းပြီကိုဘဝဘာဖြစ်မလဲလို့မမေ့နဲ့ကိုစိတ်ထားဘယ်လိုရှိတယ်လဲလို့အကဲခိုင်ရင်မရဘူးလားရနိုင်သလားဒါဆိုရင်တန်ဖိုးရှိကျင်နေဆိုရင်ကောင်းတဲ့စိတ်ကိုထားမဟုတ်ဘူးလားဟုတ်သလားအမြဲတမ်းကြိုးစားနေဖို့မလိုဘူးလားလို့သလားကဲခုလိုမျိုးခါကုံအိုနာကြိုးကမ်းပြီးတော့ခါကုံတေခါနေမှဘဝရဲ့အဖြစ်မှန်ကိုရှာလို့ရမှာတယ်လားဟိအတိညာဖြစ်အောင်လှုပ်ခွင်းရမှာတယ်လားဟိမရတော့ဘူးဗျအဲ့ဒီကြညာမှာနှောင့်သွားလိုက်မယ်နော်ရှင်သန်နေတော့ကိုယ့်ရဲ့ရုံးကန်နေတုံးမှသာလှုပ်ခွင့်ရှိတဲ့အခွင့်အရေးဖြစ်ပါတယ်ထပ်ပြီးတော့မရှုံးသွားစေနဲ့ဒါကိုဆိုလိုတာနော်ဘာမဖြစ်သွားစေနဲ့ထပ်ပြီးတော့မရှုံးသွားစေနဲ့တိတစ်ချက်လွဲသွားရင်တို့တည်းနောက်ထပ်အလွဲပေါင်းများစွာမရှိနိုင်ဘူးလားရှိနိုင်သလားအိုးစဉ်းစားနော်အ ਨੇ ဆုံးတရိစ္ဆာန်ပုံစဉ်းစားကြည့်တရိစ္ဆာန်တကောင်ရဲ့ဘဝဟာဟောဒီလိုဘဝမျိုးဖြစ်လာဖို့မလွယ်တော့ဘူးနော်ကြည့်နေငယ်ချင်းသူတို့ဆိုင်ရာသူတို့ကြောက်လန့်နေတဲ့အာယုံကိုဆွဲပြီးတော့နေကြတာနော်ဟောကောင်းတဲ့ဥပဒ္ဒံလားမကောင်းတဲ့ဥပဒ္ဒံလားဟဲ့ဟာမကောင်းတဲ့ဥပဒ္ဒံသူတို့ဘာအာယုံဆိုနမိတ်ဆိုးတွေအမြဲတမ်းဟောဒီဘေးဒီရန်တွေအန္တရာယ်ရှိနေတော့အမြဲတမ်းအကြောက်တရားနဲ့မနေရဘူးလားအကြောက်တရားနဲ့ဟောစဉ်းစားနော်အကြောက်တရားနဲ့နေရတဲ့ဘဝငရဲဆိုရင်လည်းအင်မတန်ဆင်းရဲဒုက္ခပြင်းပြီးအဲ့ဒီလိုခံစားနေရတဲ့ဘဝပိတ်တာဘဝတွေဆိုအမြဲတမ်းဆာနေတဲ့ဘဝအမြဲတမ်းလိုနေတဲ့ဘဝမဟုတ်ဘူးလားဟုတ်သလားဟုတ်ကြည့်လှုပ်ခွင်းရှိတော့ရဲ့လားဟဲ့လှုပ်ခွင်းမရှိတော့တဲ့အပြင်မနစ်နာသွားဘူးလားနစ်နာသွားသလားကောင်းပြီတို့တတိဒီနေ့မလှုပ်နေကြဘူးလားလှုပ်နေကြသလားလှုပ်နေပေမဲ့တို့တတိကိုတိတယ်လို့ခံယူထားမယ်နောက်တစ်ခုကပြည့်စုံပြီလို့ခံယူထားမယ်ဆိုရောမလွဲသွားနိုင်ဘူးလားလွဲသွားနိုင်သလားဟေးလှုပ်သိမ့်မရဘူးသူမျောလင်းနေဖြစ်မလာဘူးလို့တို့တတိအမျောစိတ်နဲ့လှုပ်နေမယ်ဆိုရောထပ်ပြီးတော့အခွင့်အရေးတွေမလွဲသွားနိုင်ဘူးလားလွဲသွားနိုင်သလားကောင်းပြီဒါဆိုရင်ဟောဒီအခွင့်အရေးကိုဘယ်လိုအသုံးချမလဲတိချင်စိတ်ရှိဖို့အရင်လိုတယ်ဗါတယ်လေဟိအခွင့်အရေးရှိတဲ့ဘဝကိုအသုံးချတော့မယ်ဆိုရင်ကိုယ်ဘဝမှာအဟောဒီအခွင့်အရေးရှိတယ်အခွင့်အရေးကိုဘယ်လိုအသုံးချမလဲဒါကိုအရင်သိဖို့မလိုဘူးလားလို့တလားဟိဟောဘယ်လိုအသုံးချမလဲတန်ဖိုးရှိအောင်ဘယ်လိုအသုံးချမလဲဆိုတဲ့အခါအဖြေရှာဖို့မလိုဘူးလားလို့တလားဗုဒ္ဓဘုရားရှင်ကဟောဒီဘဝဟောဒီရရှိထားတဲ့အခွင့်အရေးတွေကိုအသုံးချဖို့အတွက်လမ်းမညွန်ပေးခဲ့ဘူးလားပေးခဲ့သလားဟိလံညုံပေးခဲ့ဘုရားဖြစ်တဲ့တခြားလားသီလသမာဓိပညာလားဟဲ့ဟာဗုဒ္ဓဘုရားရှင်လံညုံပေးခဲ့ဟေးတင်းတို့အခွင့်အရေးရှိနေတယ်တဲ့ဟောဒီအခွင့်အရေးတွေကဟောဒီရခဲ့တယ်ဆိုတဲ့အဖြစ်ကတင်းတို့ရထားပြီးပြီဟောဒီသူတော်ကောင်းတရားတွေကိုအထုတ်ဖို့အခွင့်အရေးလွဲနေတဲ့ဘဝကနေတင်းတို့လွတ်ပြီးတော့လူဘဝကိုရထားပြီးပြီတဲ့ပြန်ပြီးတော့နားလဲတယ်လို့အသုံးချမယ်နားကိုနားလဲတယ်လို့ကိုယူဆတယ်လို့ဒီလိုယူဆရင်ရောမရဘူးလားရမှာလားဟုတ်တို့ရပြည့်ရှိပါကမလွတ်နေဘူးလားလွတ်နေသလားဟဲ့အခွင့်အရေးမရှိနေဘူးလားရှိနေသလားဟောဒီအဲ့ဒီအခွင့်အရေးရှိနေပြီဆိုတဲ့အခါအခွင့်အရေးကိုဘယ်လိုအသုံးချရမယ်လို့ပြန်ပြီးတော့လမ်းမညွန်ခဲ့ဘူးလားလမ်းညွန်ခဲ့သလားဟောဘဝမှာတန်ဖိုးရှိတယ်ရှိချင်တယ်ဆိုရင်ဘယ်လိုအသုံးချမလဲအတိညာရှိအောင်စူးစမ်းထားရမယ်ဗါတယ်လေ
အတိညာရှိအောင်ကြိုးစားထားရမယ်တလုံးတည်းခြုံပြောတီလသမာတိပညာပေါ့ဗျာဗါတယ်လေဟိဟောဗုဒ္ဓဖျားရှင်ကမကောင်းမှုကိုရှောင်ကောင်းမှုကိုဆောင်မကောင်းမှုကိုရှောင်နေမကောင်းမှုကိုရှောင်နေတခြားလားတီလလားဟိဟောတီလတီလကိုလုံခြုံအောင်စောင့်မယ်ဆိုရင်မကောင်းမှုကိုရှောင်အောင်မရောက်ဘူးလားရောက်မလားတီလကိုဆောင်မယ်ကုသိုလ်တရားတွေကိုကြိုးစားအားထုတ်မယ်ပွားများတိုးပွားအောင်ကြိုးစားမယ်တခြားလားကုသိုလ်တရားလားဟိဟောတီလခြုံပြောလို့ရှိရင်နော်တီလရဲ့သမာတိရဲ့ပညာရဲ့ဗါတယ်လေဟိဟောတလုံးတည်းခြုံပြောတခြားလားတီအောင်လှုပ်ဖို့လားဟိတီအောင်လှုပ်ဖို့တီအောင်လှုပ်ဖို့ဆိုတဲ့နေရာမှာတီဖို့အတွက်တတိမလိုဘူးလားလို့တလားဟိဟောအပမတောအမတံပတံပမတောမြေစုနောပတံမနဲ့ကဆရာတော်ကြီးအလုပ်ပေးတရားထဲမှာမနာဘူးလားမဟောထားဘူးလားဟောထားတလားဟိဒါဆိုရင်အခွင့်အရေးကိုအသုံးချဖို့ဆိုဘယ်လိုအသုံးချရမလဲပါရမဆုံးတတိရှိအောင်လှုပ်ရမယ်ဘယ်လိုအသုံးချရမလဲဆိုရင်တတိရှိအောင်လှုပ်ရမယ်ဘယ်လိုတတိရှိအောင်လှုပ်ရမလဲမိမိတို့ခန္ဓာငါမှာဖြစ်ပျက်ရှိနေတဲ့ယောဂီတွေကဖြစ်ပျက်ကိုတတိထားပြီးတော့စောင့်ကြည့်တတ်ရမယ်ဗောတခြားလားအခွင့်အရေးကိုအသုံးချနေတာလားဟိအခွင့်အရေးရှိတယ်အခွင့်အရေးရှိနေတာဘယ်လောက်ထိအခွင့်အရေးရှိနေတယ်လဲတို့ဘဝမှာလွတ်မြောက်အောင်လှုပ်ခွင့်မရှိနေဘူးလားရှိနေသလားဟိလွတ်မြောက်အောင်လှုပ်ခွင့်ရှိတယ်အာထုတ်ခွင့်မရှိနေဘူးလားရှိနေသလားဟောအာထုတ်ခွင့်ရှိနေတယ်အာထုတ်တဲ့နေရာမှာဘယ်လိုအာထုတ်နေရဘယ်လိုအာထုတ်ရမလဲအဖြေရှာဖို့မလိုဘူးလားလို့သလားလွတ်မြောက်အောင်အဖြေရှာဖို့မလိုဘူးလားလို့မလားအခွင့်အရေးကိုဘယ်လိုအသုံးချမလဲလို့အဖြေရှာဖို့မလိုဘူးလားလို့မှလား။ကောင်းပြီသူတော်ကောင်းတို့ဘုရားရှင်လမ်းမညွန်ခဲ့ဘူးလားလမ်းညွန်ခဲ့တာလားဟိ။ဟေးနောက်ဆုံးတော့မှဟန္တာတဏိပိတ်ခွေအာမန္တရာမိဘဝါယဓမ္မသင်္ခါရအပ္ပမဒိနတမ္ပါတိဓာတဲ့။ဟေးသင်္ခါရတရားတွေဟာဖြစ်ချင်းပြက်ချင်းနဲ့ဆင်ဆက်နေတာဖြစ်တယ်တဲ့။အဲ့ဒီသင်္ခါရတရားတွေပေါ်မှာတတိထားဆောင်ကြည့်ပြီးနေကြတဲ့။ဘုရားရှင်45ဝါလုံးဟောပြီးတော့နောက်ဆုံးအချိန်ထိမမာခဲ့ဘူးလားမာခဲ့သလား။ဒါဆိုရင်တတိထားဖို့နေရမလိုဘူးလားလို့မှလား။ဟောခန္ဓာကိုယ်ကိုယ်ဘဝကိုအတုံးချတော့မယ်အခွင့်အရေးကိုပိုင်ပိုင်နိုင်နိုင်အတုံးချမယ်ဆိုတာတခြားလားကိုယ်ခန္ဓာကိုမှအတုံးချရမှာလားဟိဟိကိုယ်ခန္ဓာကိုမှအစဉ်တစိုက်တတိထားပြီးစောင့်ကြည့်နေဖို့မလိုဘူးလားလို့မှလားကောင်းပြီခန္ဓာကိုမှဆိုတဲ့တခြားခန္ဓာကိုဆိုတာတခြားလားရှုစရာလားဟိရှုစရာဆိုတဲ့အာယုံပေါ်မှာတတိထားပြီးတော့စောင့်ကြည့်တတ်ရမယ်မကင်ရှင်းပါအကျင့်တရားကိုကြိုးစားပွားများကြားလို့ဘုရားရှင်မမခဲ့ဘူးလားမခဲ့တယ်လားဟိအလုံးအခြေခံပြီးတော့အရင်ကြတဲ့တလုံးကပါတယ်လေတတိဟောတတိရှိအောင်အမြဲတမ်းကြိုးစားနေဖို့မလိုဘူးလားလို့မှလားဟောတတိကဘယ်မှာထားရမှာလဲရှုွက်ဆိုတဲ့ရှုအာယုံပေါ်မှာထားဖို့မလိုဘူးလားလို့မှလားဟေးဖြစ်ပျက်ရှုတဲ့လူတွေကဟောဒီရင်ထဲကဒိတ်တခြားလားရှုွက်လားဟေးအဲ့ဒီရှုွက်ပေါ်မှာတခြားနေအဲ့ဒီရှုွက်ကိုတတိထားဖို့မလိုဘူးလားလို့မှလားဟာတတိထားပြီးစောင့်ကြည့်မှသိတာဗျမဟုတ်ဘူးလားဟုတ်တယ်လားဟေးတတိထားပြီးစောင့်ကြည့်မှသိတာတို့ဝင်လေထွက်လေဘာမှမရှိသေးတဲ့ယောဂီတွေကြတော့ဘယ်မှာထားရမှာလဲဝင်လေထွက်လေဘယ်ပေါ်မှာထားရမလဲဝင်လေထွက်လေဆိုတဲ့ရှုွက်အာယုံပေါ်မှာတတိထားပြီးစောင့်ကြည့်ရမယ်တခြားလားအခွင့်အရေးကိုအသုံးချနေတာလားဟဲ့အသုံးချနေတာဘာအတွေ့အသုံးချနေတာလဲလွန်မြောက်ဖို့အတွေ့အသုံးချနေတာဘာအတွေ့အသုံးချနေတာလွန်မြောက်ဖို့အတွေ့အသုံးချနေတာအဲ့ဒီအတွေ့အသုံးချနေတယ်ဆိုတဲ့အတွေ့ကိုတတိထားပြီးစောင့်ကြည့်ဖို့မလိုဘူးလားလုံမလားဟဲ့ကောင်းပြီဒါဆိုရင်ဝင်လေဝင်သွားတိုင်းဝင်သွားတိုင်းတီအောင်လှုပ်ဖို့မလိုဘူးလားလုံမလားဟိဟောတတိဤဆိုတဲ့နေရာမှာတတိကသူကြီးကြီးရတ်တီလို့ရရသလားဆိုရင်ဝင်လေထွက်လေရှူလိုက်တွေးသွားလိုက်ဝင်လေထွက်လေရှူလိုက်လွတ်သွားလိုက်မဖြစ်ဘူးလားဖြစ်မလားဟိဟောအဲ့ဒီတတိလေးမလွတ်သွားအောင်နောက်ကဝိရိယလေးဖိထားရတယ်စိတ်ကိုအားထည့်ပြီးတော့အဲ့ဒီရှုွက်ကိုတွန့်ပို့ထားရတာတခြားလားဝိရိယလားဟိဂယုစိတ်တယ်လို့ဆိုလိုတယ်နော်ဝိလေထွက်လေရှိတဲ့အာယုံရှိတဲ့အဲ့ဒီရှုွက်ရှိတဲ့နေရာကိုဂယုစိုက်တာတခြားလားဝရိယလားဟဲ့ဟောဝရိယအဲ့ဒီဝရိယနဲ့ကြိုးစားမယ်ဆိုတဲ့အခါကျရင်တတိမမြဲလာဘူးလားမြဲလာမှာလားဟောတတိနဲ့ဝရိယနဲ့ပေါင်းပြီးတော့မြဲလာပြီဆိုတဲ့အခါဝရိယနဲ့တတိညီမျှလာပြီဆိုရင်တမာတိမရှိဘူးလားရှိလာမှာလားဟောတမာတိရှိလာမယ်ဆိုရင်ခန္ဓာဖြစ်ချင်းပြက်ချင်းတွေခန္ဓာရဲ့အမှန်တဘောကိုမမြင်လာဘူးလားမမြင်လာမှာလားဟဲ့ဟောခန္ဓာရဲ့အဖြစ်မှန်ကိုမြင်လာပြီဆိုရင်တို့တတိဘဝဟာလွတ်လပ်မှုတွေမရလာဘူးလားရလာမှာလားဒိဏမှုတွေမရလာဘူးလားရလာမှာလားအဆုံးတိမ်ထိလုံနေအဆုံးတိမ်ထိလွတ်မြောက်မှုကိုမတွေ့ဘူးလားတွေ့မှာလားဟောဒီလိုလုံနေချင်းတွေဘာလုံနေကြတာတော့အခွင့်အရေးကိုအကျိုးရှိအောင်အသုံးချနေတာဘယ်လိုအသုံးပါတဲ့ခွင့်အရေးကိုအကျိုးရှိအောင်အသုံးချနေတာကောင်းပြီတို့သူတော်ကောင်းတို့ဟောဒီရခဲတယ်ဆိုတဲ့အဖြစ်တွေကနေတို့တည်းလွတ်မြောက်ပြီးတော့တို့တည်းဘာအခွင့်အရေးရှိနေတယ်လဲဘဝလွန်မြောက်ရေးကိုယုံထွက်ခွင့်ရှိတဲ့အခွင့်အရေးမရှိနေဘူးလားရှိနေသလားဟဲ့တခြားလားအတိညာလားဟဲ့အတိညာနဲ့မှဘဝကလွန်မြောက်အောင်လုပ်လို့ရတာ
လွတ်လပ်အောင်ကျင့်နတ်အောင်ဆိုတာလည်းပြောခဲ့ပြီးပြီးအတိညာနဲ့မှဘဝခါလွတ်လပ်အောင်နေတတ်တယ်ကျင့်နတ်စာကျင့်ကျင့်နတ်နတ်နေတတ်တယ်လွတ်မြောက်အောင်လေလုံလို့ရတာတခြားလားညာလားဟိဟောညာဖြစ်အောင်လုံနေတယ်ဆိုတာတခြားလားအခွင့်အရေးကိုပိန်ပိန်နိုင်နိုင်အသုံးချနေတာလားကောင်းပါပြီသူတော်ကောင်းတော့အဲ့ဒီလိုပိန်ပိန်နိုင်နိုင်အသုံးချပြီးတော့လွတ်မြောက်အောင်အားထုတ်ဖို့ဆိုရင်ဘာလို့တလဲတတိဝရိယညာတတိထားရမယ်တတိထားပြီးတော့ဝရိယလေးနဲ့စောင့်ကြည့်တတ်ရမယ်ပေါ့ဗျာနော်ဘယ်ပေါ်မှာစောင့်ကြည့်ရမှာလဲခန္ဓာပေါ်မှာရှုွက်ဆိုတဲ့အရှုခံပေါ်မှာဘယ်လိုလဲဟေးရှုွက်ဆိုတာတခြားလားဝင်လေထွက်လေလားဟေးဟေးဝင်လေထွက်လေဝင်လိုက်ဝင်လေထွက်လေကြီးလိုက်တွေးသွားလိုက်ဝင်လေထွက်လေကြီးလိုက်တွေးသွားလိုက်ခဏခဏမတွေးဘူးလားတွေးသလားဟေးမတွေးဘူးလားတွေးမှာလားအခုမှစာပြီးထိုင်တာဖြစ်တဲ့အတွက်ပြန်လွင်ပြေးလွှားတဲ့စိတ်တွေမများဘူးလားများမှာလားဟေးရင်ထဲမှာရှုွက်နဲ့ရှိနေတဲ့ယောဂီတွေတိတ်ရှုလိုက်တွေးလိုက်ရိတ်ပူလိုက်စူးလိုက်ဟောတွေးလိုက်မဖြစ်ဘူးလားဖြစ်မှာလားဟောအဲ့ဒီလိုဖြစ်နေမယ်ဆိုရင်တတိထားဝရိယစိတ်စောင့်တိတိချာချာစောင့်ကြည့်မယ်ဆိုရင်အတိညာမဖြစ်ဘူးလားဖြစ်လာမှာလားဟောဝင်လေထွက်လေရှိတဲ့နေရာကိုဂယုစိတ်ပြီးဝရိယနဲ့ဂယုတစိတ်စောင့်ကြည့်မယ်ဆိုရင်တမာတိမဖြစ်ဘူးလားဖြစ်လာမှာလားတမာတိရှိလာမယ်ဆိုရင်အတိညာတဖြည်းဖြည်းနဲ့မရလာဘူးလားရလာမှာလားဟောတတိဝရိယညာဖြစ်အောင်လုပ်နေခြင်းသည်ဟောဒီတို့ရထားတဲ့ဘဝတို့ရထားတဲ့အခွင့်အရေးကိုပိန်ပိန်နိုင်နိုင်အသုံးချခြင်းဖြစ်ပါတယ်နော်ပိုင်ပိုင်နိုင်နိုင်အတုံးချနေခြင်းဖြစ်ပါတယ်အဲ့ဒီလိုတတိဝရိယညာဖြစ်အောင်လုံမသာလင်းဘဝမှာလွတ်လွတ်လပ်လပ်နေတတ်မယ်ကြည်ကျင်နတ်နတ်နေတတ်မယ်တန်တရာမှာလဲစိတ်ချလက်ချသေတတ်မှာဖြစ်တဲ့အတွက်မိမိတို့ဒီနေ့ကြုံတွေ့နေတဲ့အခွင့်အရေးကိုပိုင်ပိုင်နိုင်နိုင်ကြိုးစားအားထုတ်နိုင်ကြပါစေအဲ့ဒီလိုအားထုတ်ကြိုးစားအဲ့ဒီလိုအားထုတ်တိုင်းလဲမိမိတို့ဒီတမာတိပြန်လည်ပြေးလွှားနေတဲ့စိတ်တွေကနေတမာတိအမြန်ကြီးရရှိဖို့အဲ့ဒီတမာတိကနေအတိညာဖြစ်ဖို့အရေးအတွက်ထက်ထက်တန်တန်တက်တက်ကြွကြွနုံနုံကြကြအဘဒရာကျင့်ကြံကြိုးစားပွားများအားထုတ်နိုင်ကြပါစေကုန်သတည်း